Ini Brahma Uzum ni Dia Bhavanamya Atu Jami Shogi Rubu Ujenduk Alupi Dia Ani Nele Pyobji Me Po Nyimyade Dilongan Go Chusa Atu Deniyama Tadane Tada Dia Phibozi Bo Leve Pyobji Me Po Na Di dalam dia amatu puni ni ogori dikelumnya palagelu sih belum atau yang mele sudah boleh tiba lori na sudah atau bong atau ni boleh ini cubiro doya umai nyado abseno jogi di dalam dia bawa naluko atau puja re atau ni re lejeng sih jare jogi di bawah melo tema Tajam bepomeni atau yang mele sudah nilai baik go ujendo amyari piobi me metemau nyimyade dilongan go chusa atau lozei tatang bo be adika thabi ro piobi me tema no ada ujendo be ani sa bi ro pyo mele yin so ro tia atau de so da ba lou da le so de me ko Bajang dia atua dale dia sudah belum atua dale, no dia atu dia sudah balik sudah dapat biro yang biar jema. Dia atu dia sudah, ko jauh ko memanggang tiang jual rawa. Tadi ko sin lele narema soedi jema. Dia atu dia sudah ko jauh ko memanggang tiang jual rawa. Dekat mana tu ujian dia kan? No di bawah di kana koji ne dulu meneja tu lebe di bawah ye jauh di kana ye jauh ni apa ko ye jauh ko mama ganga mati bah kana ko kan sini dah demio dekat mana ujian tu tiada dah demio no ujian tu bermasa kebun ni deku sih deh ni si biro ma tima mama mati hu deh belum demio ko di sekebun mio tahun biro ada elisi deh Ko ba lo ni mamati ko lo ni de alok be yaw lo ba phit lo phin ma mati ko twa ni de khi be yaw lo yaw me ma matiဟုတ်လားအဲ့လိုမျိုးဘုဒ္ဓဘာသာဘာမှအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ဘာလို့နေမှမသိဘာဖြစ်လို့ဖြစ်နေမှမသိဒီလိုအနေထားအမျိုးပုဂ္ဂိုလ်မျိုးကိုမြင်စီပြီးတော့မှအထီးမှမသိကိုစီးတဲ့မြင်အထီးလားမလားမသိဘူးဆိုတော့တော်တော်ကိုပဲနော်မိုက်မဲရရောက်တယ်ဆိုတဲ့အဓိပ္ပာယ်မျိုးမရှိဘူးလားအခုလည်းပဲဦးဇင်းတို့တွေဟာဒီခန္ဓာကိုယ်ကြီးနဲ့ဒီဘဝနဲ့အတူတူပဲနေတော်လည်းပဲဒီခန္ဓာရဲ့အကြောင်းဒီဘဝရဲ့အကြောင်းဒီဖြစ်စဉ်တွေရဲ့အကြောင်းကိုမှန်မှန်ကန်ကန်သိမြင်မှုအလွန်မှအားနည်းကြတယ်ပေါ့တကယ်တမ်းကဘဝဆိုတာကမကောင်းတဲ့သဘာဝတွေရဲ့အစုအဝေးပါပဲမကောင်းတဲ့သဘာဝဆိုတာကိုဒုက္ခလို့ဒီလိုမျိုးလဲပြောမယ်ပေါ့နော်မကောင်းတဲ့သဘာဝတွေကိုမကောင်းမှမသိကြလို့ဦးဇင်းတို့တွေဟာမမောမှုတွေနဲ့ဘဝမှာပူလောင်ရှုပ်ထွေးပြီးတော့နေကြရတာတကယ်တမ်းကဘဝဆိုတာကဘဝဆိုတဲ့စကားလုံးလေးနှလုံးကအကျဉ်းများဖြင့်ဖြစ်ချင်းလို့အဓိပ္ပာယ်ရတယ်ဘဝဆိုတာဖြစ်ချင်းလို့အဓိပ္ပာယ်ရတယ်အဲ့ဒီဖြစ်နေတဲ့သဘာဝတရားတွေဟာတကယ်စင်စစ်မတည်မြဲတဲ့အနိစ္စသဘောမကောင်းမှုနဲ့ဒုက္ခသဘောအနှစ်သာရကင်းမဲ့တဲ့အနတ္တသဘောတွေကြီးပဲတကယ်တမ်းကဒါပေမဲ့ဦးဇင်းတို့တွေကအဲ့ဒီအနိစ္စဒုက္ခအနတ္တအမှန်တရားတွေကိုမသိဘဲနဲ့မမြင်ဘဲနဲ့ပဲနေကြတာပါတို့တရားအထုတ်တယ်ဆိုတာအဲ့ဒီအမှန်တရားကိုယ်ဘဝရဲ့ကိုယ်ခန္ဓာရဲ့အမှန်တရားဖြစ်တဲ့အနိစ္စဒုက္ခအနတ္တအမှန်တရားတွေကိုသိအောင်ကြိုးစားကြရအဲ့ဒီအမှန်တရားတွေကိုသိအောင်ဦးဇင်းတို့ကဘယ်လိုကြိုးစားမှလဲလို့မေးရင်တတိထားတဲ့နည်းနဲ့ကြိုးစားကြရမှာတတိပဋ္ဌာန်ဘာဝနာလုပ်ငန်းစဉ်ဆိုတာအဲ့ဒါပဲနော်ကိုယ်ခန္ဓာမှာဘာပဲဖြစ်နေတဲ့အတိုင်းလေးသိနေအောင်ကြိုးစားရတာနော်တတိထားတယ်ဆိုတာကဒီနေရာမှာတတိဆိုတာကအရက်ထဲမှာသုံးပြောဆိုနေတဲ့အဓိပ္ပာယ်မျိုးတော့မဟုတ်ဖုန်းနံပါတ်တွေကိုအမှတ်ရတာမျိုးမှတ်ပုံနေနံပါတ်တွေကိုအမှတ်ရတာမျိုးလောက်ကိုဆိုလိုတာမဟုတ်ကိုဘာဖြစ်နေတယ်လဲဆိုတာကိုမှန်မှန်ကန်ကန်သိနေတဲ့သဘောလေးဆိုကြပါစို့ဦးဇင်းတို့ဝင်လေထွက်လေကိုတတိထားတယ်အဲ့ဒါအပူလိုလောက်တာဘာမှမပါဘူးဘယ်လိုက်မှုလဲဘာမှမရှိဘူးလေဝင်သွားတယ်ဆိုရင်ဝင်သွားတယ်လို့ပဲသိလိုက်တယ်
လေးထွက်သွားတယ်ဆိုရင်ထွက်သွားတယ်လို့ပဲသိလိုက်တယ်အစကနဦးမှာအဲ့ဒါလို့ဆိုလို့ရှိရင်ရပြီပေါ့နော်လေဝင်တိုင်းထွက်တိုင်းဝင်မှုထွက်မှုရဲ့ပုံမှာတတိကလေးရှိနေတယ်ဆိုရင်အဲ့ဒီတတိရဲ့ဆွမ်းအားကြောင့်နော်လေဝင်သွားတဲ့အခါမှာဘာတွေဖြစ်သွားတယ်လဲလေထွက်သွားတဲ့အခါမှာဘာတွေဖြစ်သွားတယ်လဲဆိုတာကိုအသေးစိတ်ဆက်ပြီးတော့သိမလားပဲဘူးလားသိလာမယ်နော်တတိမှာဆွမ်းအားတတိအလွန်ကြီးမားစွာရှိတယ်ဟုတ်လားနောက်တော့ဝင်လေလေးဝင်လာတယ်ဆိုရင်နှာသီးပြားမှာနော်အေးတဲ့သဘောလေးသိရတယ်ထွက်လေလေးထွက်သွားပြီဆိုရင်နှာသီးပြားမှာနှွေးတဲ့သဘောလေးမသိနိုင်ဘူးလားသိနိုင်တယ်နော်အဲ့တော့တရားအထုတ်တယ်ဆိုတာအခြေခံအဖြစ်ကိုယ်ခန္ဓာရဲ့ဖြစ်စဉ်သဘာဝတရားတွေကိုဖြစ်နေတဲ့အတိုင်းလေးမှန်မှန်ကန်ကန်သိအောင်ကြိုးစားတာဘဝကအနိစ္စဒုက္ခအနတ္တပဲလို့ဆိုခဲ့တယ်အဲ့ဒီအမှန်တရားတွေကိုသိဖို့အတွက်ဦးဇင်းတို့သတိထားပြီးတော့ကြိုးစားကြရတာတော့ဒီခန္ဓာမှာဦးဇင်းတို့ဝင်လေထွက်လေတစ်ခုတည်းပဲသိစရာလားဆိုတော့မဟုတ်ပါဘူးတော့ဒကာဓမ္မတို့ဦးဇင်းတို့ဘဝရှင်သန်နေထိုင်တဲ့အခါမှာဒီခန္ဓာကိုယ်ကြီးဟာပုံစံအမျိုးမျိုးနဲ့ရှင်သန်နေထိုင်ရရတယ်သွားနေတဲ့အခါရှိတယ်ရက်နေတဲ့အခါရှိတယ်ထိုင်နေတဲ့အခါရှိတယ်လျှောင်းဆက်နေတဲ့အခါရှိတယ်အကျဉ်းများဖြင့်ဣရိယာပုကြီး၄မျိုးပေါ့နော်အဲ့ဒါကိုလည်းပဲမြတ်စွာဘုရားကအမှန်တိုင်းလေးသိရမယ်သိပြီးတော့နေရမယ်လို့အဲ့လိုမဟာသတိပဋ္ဌာန်သုတ်တံမှာနော်ခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိဖို့ကြိုးစားအထုတ်တဲ့နိလန်းကိုမပေးဘူးလားပေးတယ်နော်ဒါကိုဣရိယာပဋ္ဌပပဆိုပြီးတော့ထင်ထင်ရှားရှားရှိပါတယ်ပိဋကတ်တို့လည်းသိပါတယ်ဟုတ်လားဆိုကြပါစို့ဦးဇင်းတို့အဲ့ဒီဝိယုရှင်ထဲမှာဘယ်ပုံပဲနည်းအထုတ်ရမလဲဆိုတာလေးကိုတတ်နိုင်နေမြစုံအောင်တော့ရေးထားတယ်လို့လူရင်းကြကြလေးရေးထားတယ်လို့ထင်ပါတယ်အဲ့ဒါလေးကိုယောဂီတို့သေသေးချာချာဖတ်စီခြင်းတယ်အဲ့လုပ်ငန်းတစ်ခုကိုလုပ်တယ်ဆိုတာကနီလန်းကိုစနစ်တကျသိပြီးမှလုပ်တာကထိရောက်တယ်နော်ဝါဒတာနဲ့သွားတာသွားပြင်သွား냐တော့လည်းပဲခရီးမရောက်ဖြစ်တတ်တယ်ဟုတ်လားဒါကြောင့်တရားအထုတ်တယ်ဆိုတာဘလို့အထုတ်ရမလဲဆိုတာကိုပိုင်ပိုင်တိုင်းတိုင်းသိဖို့လိုအပ်တယ်နော်ဘလို့အထုတ်ရမှာလဲလို့မေးရင်အပိုးအလိုမလုပ်ဖဲနဲ့ဗလိုက်မှုမရှိဘဲနဲ့ဖြစ်နေတာကိုဖြစ်နေတဲ့အတိုင်းလေးသိနေအောင်ပဲဒလဇတ်ကြိုးစားကြရမှာတို့ဒီခန္ဓာမှာဖြစ်နေတာတွေကဣရိယာပုအမျိုးမျိုးဖြစ်မယ်ပုံစံအမျိုးမျိုးဖြစ်မယ်ဒါရုပ်ပိုင်းဆိုင်ရာပေါ့နော်စိတ်ထဲမှာခံစားချက်အမျိုးမျိုးဖြစ်မယ်အတွေးအမျိုးမျိုးဖြစ်မယ်ဟုတ်လားနောက်ရှုအောင်တစ်မျိုးကလည်းဦးဇင်းတို့ပြောမယ်ဆိုလို့ရှိရင်မြင်မှုမျိုးစုံဖြစ်တယ်ကြားမှုမျိုးစုံဖြစ်တယ်အနံ့ရမှုမျိုးစုံเนาะအရာသာသိမှုမျိုးစုံတွေးထိမှုမျိုးစုံအတွေးမျိုးစုံဖြစ်နေတာပဲဒါတွေဖြစ်နေတိုင်းဦးဇင်းတို့သတိထားမယ်ဆိုရင်အဲ့ဒါတရားအထုတ်နေတာပဲနောက်ငုတ်တုတ်လေးထိုင်ပြီးမျက်နှာလေးချပြီးတော့သတိကလေးစိုက်နေမှတရားအထုတ်တယ်လို့ဆိုတာမဟုတ်မျက်လုံးဖွင့်ရင်လည်းပဲကျွမ်းကျင်မယ်ဆိုရင်တရားအထုတ်လို့မရဘူးလားရနော်သွားနေရင်လည်းအထုတ်လို့ရတယ်စကားပြောနေရင်လည်းသတိလေးထားလိုက်မယ်ဆိုရင်လည်းတရားအထုတ်ပြီးသားဖြစ်တယ်သတိရှိနေတဲ့အခိုက်တိုင်းဟာအဲ့ဒါတရားအထုတ်နေတဲ့အနေအထားပဲဒါပေမဲ့ဦးဇင်းတို့တွေကအလေးအချင်းရှိမှသာလေကျွမ်းကျင်မှုရှိလိမ့်မယ်ဆိုတာကိုတော့နားလည်ထားဖို့လိုမယ်ပေါ့ဒါကြောင့်ကျင့်ဖန်များစွာလေ့ကျင့်ကြရတယ်ကျွမ်းကျင်မှုရှိအောင်မြင်ရင်းနဲ့တရားအထုတ်တတ်အောင်ကြားရင်းနဲ့တရားအထုတ်တတ်အောင်ဟုတ်လားအနံ့ရရင်နဲ့စားရင်တောက်ရင်နဲ့တွေ့ရင်ထီရင်နဲ့တွေ့ရင်ကြံရင်နဲ့ချမ်းသာရင်နဲ့ဆင်းရဲရင်နဲ့ဘာပဲဖြစ်နေတာကိုအရှင်တို့ကဖြစ်နေတဲ့အတိုင်းသိနေမယ်ဆိုလို့ရှိရင်အဲ့ဒါဘာလို့တဲ့ခေါ်တာတော့တရားထုတ်တယ်ခေါ်တာပဲဟုတ်လားအဲ့တော့ဖြစ်နေတာကိုဖြစ်နေတဲ့အတိုင်းသိတယ်ဆိုတဲ့စကားလေးကိုတည်တည်ချာချာစွဲနေအောင်မှတ်ဖို့လိုမယ်ဖြစ်နေတာကိုသိတယ်ဆိုတဲ့စကားကဖြစ်ပြီးသားကိုပြန်ပြီးတော့တွေးပြီးတော့သိတာကိုမဆိုလိုဘူးလို့တားမြစ်ပြီးသားဖြစ်တယ်ဟုတ်လားမဖြစ်သေးတာကိုကြိုတင်ပြီးတော့စဉ်းစားပြီးတော့တွေးပြီးတော့သိနေတာမျိုးကိုလည်းဆိုလိုတာမဟုတ်ပြစ္ဆုတ်ပံဆိုတဲ့အဓိပ္ပာယ်ကအလိုလိုပါဝင်နေပြီးသားနော်ဖြစ်နေတာကိုဖြစ်နေတဲ့အတိုင်းသိနေပါဆိုတဲ့စကားထဲမှာပြစ္ဆုတ်ပံဆိုတဲ့အဓိပ္ပာယ်မပါဘူးလားဖြစ်ပြီးသားကိုသိဖို့တိုက်တွန်းတာလည်းမဟုတ်ဘူးမဖြစ်သေးတာကိုကြိုတင်ပြီးတော့စဉ်းစားခိုင်းတာလည်းမဟုတ်ဘူးအခုလောလောဆယ်ဘာဖြစ်နေတယ်လဲဆိုတာလေးကိုပဲဦးဇင်းတို့အတိအမှတ်ကလေးပြုတ်ပြီးတော့သွားရမှာတော့တဘာဝတရားတွေဆိုတာကတော့အကြောင်းအားလျော်စွာသူကစဉ်ဆက်မပြတ်ဖြစ်နေတာပဲအဲ့တော့ဦးဇင်းတို့ကြိုတင်ပြီးတော့နားလည်စရာတစ်ခုရှိတာကတဘာဝတရားတွေရဲ့ဖြစ်စဉ်ဟာထပ်ဖြစ်နေတယ်ဆိုတာလေးကိုစဉ်းစားမိဖို့တွေးတောမိဖို့လိုမယ်နားလည်ဖို့လည်းလိုမယ်ဒါတွေကသုတ္တမယဉာဏ်အနေနဲ့ကျွမ်းကျင်ထားဖို့လိုမယ်စိတ္တမယဉာဏ်အနေနဲ့လည်းပဲလေ့ကျက်ထားဖို့လိုအပ်မယ်ပေါ့နော်တဘာဝတရားတွေဆိုတာတစ်ခုပြီးမှတစ်ခုဖြစ်တာအယံမြန်ဆန်နှုံးလို့သာတပြိုင်တည်းဖြစ်နေသလားလို့ထင်ရတာတကယ်တမ်းကပါလေတစ်ခုပြီးမှတစ်ခုဖြစ်တာမြင်စိတ်ဖြစ်နေတဲ့အချိန်မှာကြားစိတ်ဖြစ်လို့မရဘူးကြားစိတ်ဖြစ်နေတဲ့အချိန်မှာအနံ့သိတဲ့စိတ်မဖြစ်နိုင်ဘူး
Yamian Sunday, the chain and Mabel, the chain and Mabel, Tilo, the China Tema, the Baba de Amusum, Shinelo, Tia, the Gedegabelo, the Kubima, the Kud, the Mu Bima, the Mu, Yoalusian, Tata Biro, Shida, a bit Tata Biro, Shineda. Hola, and I go in the river, she tea, Josiah. Chibida would be kind of home, Chidida would you then be or send a kind of home. Hola, a good she like it, and I would tea like it. TB, Eddie, accordingly, Nini Kaka Chibida, accordingly, Tida Kisao, you know, between me on Josiah. Between me on a Bedoloa Malalume, Sabido Tidobe. The Diga Sato Naima, a Duiga Malama. The demon when like me, who should I ne, a Duia the Kade Lavida. A Duia about women, Kushika and put the bidder, 2 doing dream, 2 bomb poison to bomb for Jelly. Hola, at the Udino de Rega, Matuibo, Machambo, Solution, the Digo, the Lazasa, or Jubambo, she. The D Sunday and Sunday the love, a Duia when Luyamala, meow, no, the D Lilla daughter, a Duia when La Vida. That out since some of ya, Tini or Mejosa, we want to seize it down, baby, or Malo Sage and move on, no. Hola, Babshin the lady was our Taya Tea on Josa, Tibi, Erabuma Weaver, Erabuma Sendane, Erabuma Duine, Erabu Putin Lumatine, Erabu Bomapone. Hola, Sasa Bido Tidia, the Bavariga, Shinida Mola. No, the Kumo, the Ku, the Mumo, the Mu, Shinida Valley, Erabu Ujino Titi, Dwabu, Gigi. Titi, Dwani, the English and some of the Shinida, a Duiga. 2 10 the Lumio Pomolumia, we know my legends, Uiga, a Gigi no money than she did. Hold on, but the Dilla Dora, Tira Pisa, not jet out Dora, any team of Babshinamaro, a Dui when Lame. Hold on, Taya, we know it is Aulima, not the Chayali as a legitary Kogo or Tena body, the Charlie Pachi. Hold on, Tayene Ato Desura, when they told the young shipboard, Timugo. Mabeswin and Maluya should have done it as she did. I didn't need it, same of you. Janet Tinshaya, Ayo, Tinshada the Bawago, the lesser light below Lima Pumaswin, Pulo not a tabido, Yidara Idema, but no. That I made about the Rondo. The other days would have Vale, Lume, Go Jao, Go Tia, 3 tabiro, Josara. Go Jones would have Vale, Lume, and Nisa Doka and Nadabe. Any Nisa Doka and Nada would be among the 3 Tani, low at demo, no. I am Shinida would be a meso the Gama, Piso Banso, David, our Nivida, Chibida, do kind of Maho, Machidita, Jansi Kaina, Maho, no. Tayawino, the Avana logo, Josa Atujare, to the ship. The dividend Bavana logo, Josa Atujare, a yogi road, Lodiama Dambuji, Memon Slobiaji. No, Mazis Loye, Searo, no, the 2 Memons he don't Searo, so I see it. It is Loy Pure Zagaria, young common. She on them alone, Pia on them alone, she da Pieta will diva seed. A young book on the Diosaga, Miedan Dialiga, Dimian Liga, no, the other than the Amad, Vora Mamma and 2 9 boat as well. So any would loom, hola. She on them alone, Pia on them alone, she da Pieta diva. No, they are 2 days or the Kukushia was in the Pandinida Maho. Tea on Mejosara, Shinida would be on Mejosara. Davale should have been tea on Josara. No? The Bawadea did the cook ship for the Ujinuma Pandina and the swing the deep. Mishiu, Zumama, the Bawadea of Shia on Pandilo Mia, the Bawadea so that John Alios or Webshita. Howla, the Bawadea Pandilo Yamala. Pandilo Mia, Pandina and the swing the deep. Mishiu. Hola, at the Ujinua Balota, among Gantide, Nyamjina, Shibola, or 3 Tabirobe, Nevo Josara. She on Malone National, the Kuwa Chua Pandi Genera, Tailaji, Chana City, Chichene, Chana Sega, Kupandin Handala. Kupandin and the Swain, the Lucy, Romina Pandi Tama. Hola, Chana, they are out the Apsia Lona, Chana Musula, Lulu Chilama. The Gana Chana Resura, Kumalim Joy, and Lobadota Moha, Jam Puloni, and the Tara, Lobadota Moha, Kenquadoi, and Chana Dora, Velo, Gemina Level. At the Lobadota Moha, Mepsi on Lume solution, and Chana would look be that way. At the Chana Mulia, Kupandilo Chilara, Chana, they are only Shidolo, Chana Muli Chilara, Mia, Chia. Hola, Tajaya 2 days or that, Pandi Mutu, Lolita, Maho, no, she on Lemalone so that every day Matea Hola. She on Lemalone, she on Lulushi and Loba the Vogo, John went by a little yet look your day.
ပြစ်အောင်လည်းမလုပ်နဲ့ပြစ်အောင်လုပ်တယ်ဆိုတာဒေါသသဘောအကျုံးဝင်တယ်အဲ့တော့တခုခုဦးဇင်းတို့ဖြစ်စည်းခြင်းနဲ့စိတ်နဲ့တရားအထုတ်လို့မရအောင်နော်တခါတလေကိုယ်စိတ်တိုင်းမကြတာတွေကိုဦးဇင်းတို့ကပျောက်သွားစေခြင်းနဲ့ပြက်သွားစေခြင်းနဲ့ထပ်ပြီးတော့ဖြစ်မလာစေခြင်းဘူးအဲ့ဒါကိုစိတ်တိုင်းမကြဘူးဟောအဲ့ဒီစိတ်နဲ့တခါတလေတချို့တရားအထုတ်နေတာရှိတယ်အထူးသဖြင့်ဒုက္ခဝေဒနာတွေတွေ့လာပြီဆိုလို့ရှိရင်ဒါကိုအရန်လွန်မြောက်စေခြင်းနဲ့ကြကုတ်ကြခဲနော်ကြိုးစားကြတယ်မြင့်မြတ်တဲ့အလုပ်ကိုလုပ်ရင်းနဲ့လွဲမှားမှုတွေရှိနေတယ်ဆိုတာကိုနားလည်ဖို့လိုတယ်ဟုတ်လားအဲ့တော့ကိုကဖြစ်အောင်လုပ်တာမဟုတ်ဘူးဖန်တီးနေတာမဟုတ်ဘူးပြည့်အောင်လုပ်တာမဟုတ်ဘူးတခုကိုစိတ်တိုင်းမကြတဲ့စိတ်နဲ့ဖြစ်လို့ဖြစ်စီလုပ်နေတာမဟုတ်ဘူးသူကသူအကြောင်းအကျိုးသဘောအရာနော်ပုဂ္ဂိုလ်တ attva သဘောကင်းကွာပြီးတော့တကယ့်သဘာဝတရားတက်ကိုနဲ့ဘာမှမဆိုင်ဘဲနဲ့သူကသူအကြောင်းရှိလို့ဖြစ်နေတဲ့သဘာဝတရားကိုနားလည်မှုရှိအောင်ပဲဦးဇင်းတို့ကသတိနဲ့ကြိုးစားတာနားလည်မှုရှိမှဒါရဲ့ပုံမှာဦးဇင်းတို့နားမလည်လို့ဖြစ်လာတဲ့နော်လူချင်းမမောမှုတို့မကျေနပ်မှုဆိုရယ်ຢာကတို့ဒေါသတို့ကဖြစ်ခွင့်မရပါဟုတ်လားတကယ်တမ်းကနားလည်မှုရှိတယ်ဆိုတာအလွန်တရာမှအကျိုးကြီးစုကြီးမားတယ်နော်အမှန်ကန်သိလိုက်တယ်ဆိုလို့ရှိရင်နော်ຢာကနဲ့ဒေါသဆိုတဲ့မလိုလားအပ်တဲ့စိတ်ရဲ့တုံ့ပြန်မှုတွေကိုဦးဇင်းတို့ဖယ်ရှားပြီးသားဖြစ်သွားတယ်ဟုတ်လားဒါကြောင့်တရားထုတ်တယ်ဆိုတာမလုပ်တာတော့ဖြစ်တာပြက်တာကိုသိအောင်လုပ်ရတာဖြစ်အောင်ပြက်အောင်လုပ်နေတာမဟုတ်ဘူးဖြစ်တာပြက်တာကိုပဲသိအောင်လုပ်ရတာဖန်တီးနေတာမဟုတ်ဘူးဖြည့်ဆည်းနေတာမဟုတ်ဘူးဖြစ်လို့တဲ့စိတ်တစ်ခုနဲ့လုပ်နေတာမဟုတ်ဘူးမဖြစ်လို့တဲ့စိတ်တစ်ခုနဲ့လုပ်နေတာလည်းမဟုတ်ဘူးသိလို့တဲ့စိတ်တစ်ခုနဲ့လုပ်နေတာဆိုတာကိုမှန်မှန်ကန်ကန်နားလည်ဖို့လိုတယ်အသိဉာဏ်ပညာဆိုတဲ့တန်ဖိုးဖြတ်လို့မရတဲ့အရာကိုရအောင်ဦးဇင်းတို့ဘာလုပ်နေကြတာတော့စူးစမ်းနေကြတာဟုတ်ရဲ့လားဒါကဦးဇင်းတို့တရားဘာဝနာလုံးဆိုတာနော်ဘလို့လဲဆိုတာလေးကိုအရေးအမြတ်လောက်ပြောလိုက်တာပေါ့နော်ဦးဇင်းပြောတာကိုစိတ်ဆက်ဆက်နားထောင်ပြီးတော့ပြင်ကိုကနော်မှန်ကန်တဲ့ကောင်းမွန်တဲ့ဉာဏ်ပညာရှိမယ်ဆိုရင်ဒီလောက်နဲ့ကိုပဲတရားအလုပ်ကိုလုံးတက်လိမ့်မယ်လို့ဦးဇင်းကတော့ထင်ပါတယ်ဟုတ်လားအဲ့တော့များသောအားဖြင့်ယောဂီတွေထဲမှာလည်းပဲတရားအထုတ်ဖူးပြီးသားပုံကိုယ်တွေပဲများတာဖြစ်တဲ့အတွက်ကြောင့်တရားအထုတ်တဲ့နိလန်ပိုင်းကိုတော့ဦးဇင်းတို့အသေးစိတ်ဆက်ပြီးတော့မပြောတော့ဘူးပေါ့နော်ဒါဆက်ပြီးတော့ပြောချင်တာကဘာလို့ဆိုတော့အထုတ်လို့စိတ်ထက်သန်လာဖို့အတွက်မှန်မှန်ကန်ကန်စဉ်းစားဆင်ခြင်တတ်တဲ့ယောနိသောမနတိကာကအားကောင်းစေမဲ့စကားတွေကိုတော့ဆက်ပြီးတော့ပြောချင်တယ်ဟုတ်လားအဲ့ဒါကဘာလဲဆိုတော့ဦးဇင်းတို့အခု9ရက်တိုင်တရားဓမ္မတို့အချင်းယူပြီးတော့လာကြတယ်နော်ဒီကိုရောက်လာရတယ်ဆိုတာထိုက်တဲ့နဲ့နော်စွန့်စားမှုတစ်ခုလိုလည်းပဲဆိုနိုင်ပါတယ်လုပ်ငန်းကိုင်ကန်းကိုဖြတ်တောက်ပြီးတော့ပြောရလို့ရှိရင်ထိုက်တဲ့အရင်အနည်းတစ်ခုစိုက်ထုတ်ပြီးတော့ဒီကိုရောက်လာကြတယ်အဲ့ဒါလိုမျိုးဦးဇင်းတို့ကြိုးကောင်းကောင်းမွန်မွန်ကြိုးစားပြီးတော့ရောက်လာရပြီးတော့ပြီးပြင်းအားမထုတ်နိုင်ဘူးဆိုလို့ရှိရင်နော်ကိုယ့်ရဲ့ရည်ရွယ်ချက်မပြည့်စုံသလိုဖြစ်သွားမယ်ဟုတ်လားဒါကြောင့်မို့လို့နော်ဒီအလုပ်ရဲ့အကြောင်းကိုဦးဇင်းတို့မှန်မှန်ကန်ကန်နားလည်ပြီးတော့ထိထိရောက်ရောက်လုပ်သွားနိုင်ဖို့အရေးကြီးတယ်ပေါ့နော်ဒီ9ရက်လေးအတွင်းမှာနော်ပြောချင်တာကအဖက်ဖက်ကနေပြီးတော့လူလေသေးမရှိကိုကျင့်တတ်မှုရတော့အောင်ဒီ9ရက်အတွင်းလေးမှာငါတော့ထိထိရောက်ရောက်လုပ်မယ်ဆိုတဲ့စိတ်ကူးမျိုးလေးပြီးပြင်းဖြစ်စေချင်တာပေါ့ဟုတ်လားအဲ့လိုဖြစ်တဲ့နေရာမှာဖြစ်ဖို့နေရာမှာဘယ်လိုစိတ်နဲ့ကိုလာခဲ့သလဲဘာတွေကိုကိုစွန့်လွတ်ခဲ့ရတယ်လဲဟုတ်လားအဲ့တော့ဒီလိုရောက်လာတဲ့အချိန်လေးမှာတော့တို့ဘယ်လိုလုပ်မယ်ဆိုတဲ့အတွေ့အကြုံလေးမြင့်မာဖြစ်စေချင်တာတကယ်တမ်းပြောရလို့ရှိရင်ဦးဇင်းတို့ဒီအလုပ်ဒီသူတော်ကောင်းအလုပ်ဆိုတာအလွန်တရာမှလုပ်နိုင်ခဲ့တဲ့အလုပ်ပါနော်သူများဘဝတွေကိုမကြည့်နဲ့ကိုယ့်ဘဝကိုပဲကိုပြန်ကြည့်လိုက်ကုံလွန်ခဲ့တဲ့အခြေအနေထဲမှာဒီအလုပ်ကလေးကိုမြင့်မြတ်လုပ်ရင်းနဲ့ကုံခဲ့တဲ့အချိန်နော်ဒီလိုပဲပြစ္ဆလကလောဘဒေါသမောဟလွှမ်းမိုးပြီးတော့နေရင်းနဲ့ကုံခဲ့တဲ့အချိန်ဘယ်ဟာတွေကများလဲဆိုရင်နှိုင်းရှင်လို့မရလောက်အောင်ကိုပဲလောဘဒေါသမောဟနဲ့နေခဲ့တဲ့အချိန်တွေကပဲများပါတယ်ဟုတ်တယ်မဟုတ်လားတရားဓမ္မတို့အကျဉ်းတို့တွေကများသောအားဖြင့်ဘဝမှာလိုချင်စိတ်နဲ့ပဲနေကြတာကိုလိုချင်တာကိုရဖို့အတွက်အကောင့်ထဲပုံရင်းနဲ့ပဲနေခဲ့ကြတာတော့ကိုလိုချင်တာကိုရအောင်ရှာတဲ့လုပ်တဲ့နေရာမှာအခက်အနှောက်အယှက်ဖြစ်လာပြီဆိုရင်အလိုမကျမှုစိတ်တိုင်းမကျမှုဒေါသစိတ်တွေနဲ့ပဲနေခဲ့ကြတာလိုချင်တဲ့စိတ်နဲ့လိုချင်တာကိုအကောင့်ထဲပေါ်တဲ့စိတ်နဲ့ဒါကလောဘနဲ့အချိန်ကုန်တာပေါ့နော်ဘဝဆိုတာကိုယ်စိတ်တိုင်းကြကိုလိုချင်တိုင်းဘယ်ရမလို့ကိုဖြစ်ချင်တိုင်းဘယ်ဖြစ်မလို့အဲ့လိုဖြစ်လာပြီးကိုလိုချင်တာတွေမရတော့ဘူးကိုဖြစ်ချင်တာတွေမဖြစ်တော့ဘူးဆိုရင်ဦးဇင်းတို့ကပါလဲဒေါသနဲ့တုံ့ပြန်ပြီးတော့အလုံးမကျတဲ့စိတ်တွေနဲ့ဘဝမှာအချိန်ကုန်ကြတာကမရှိဘူးလားအထူးသဖြင့်တော့ကိုယ့်အကိုဘာဖြစ်လို့ဖြစ်နေမှမသိပဲနဲ့
မောဟနဲ့အချိန်ကုန်တဲ့စိတ်ကအလွန်များပါလေပြောရလို့ရှိရင်အဲ့ဒီမောဟကိုအခြေခံပြီးတော့ပဲလောဘနဲ့ဒေါသဆိုတာဖြစ်နေတာပါဟုတ်လားတဘာမှမသိပဲစိတ်နဲ့နေခဲ့တာတွေလူချင်းပဲမောတဲ့စိတ်နဲ့နေခဲ့တာတွေမကျင်တဲ့စိတ်တွေနဲ့နေခဲ့တာတွေဒါတွေကတည်းကဘဝမှာအစမတန်မများဘူးလားနော်ခန္ဓာရဲ့ဖြစ်စဉ်လေးကိုအမှန်ကန်သိအောင်ဘဝရဲ့အကြောင်းလောကရဲ့အကြောင်းကိုအမှန်ကန်သိအောင်လောဘဒေါသမောဟကိုငြိမ်းအေးစေပြီးတော့မြင့်မြတ်နေတယ်ဆိုတာဘဝမှာအလွန်တရာမှရှားပါတယ်ပေါ့နော်ဟုတ်တယ်မဟုတ်လားဘာနဲ့နေတယ်လို့မေးလို့ရှိရင်ပမာဒလွှမ်းမိုးပြီးတော့ပဲနေကြတာမေရောပေါ့ဆဆဖြစ်တယ်လို့တော့ကြည်မဲနားထောင်မဲအဲ့ဒါတွေကိုအမျိုးမျိုးခံစားမဲအဲ့ဒါတွေကိုခံစားမှုကိုအခြေခံပြီးတော့အမျိုးမျိုးတုံ့ပြန်မဲဒီတိုင်းအသိဉာဏ်ပညာကိုရအောင်အသိဉာဏ်ပညာကိုတန်ဖိုးထားပြီးတော့ရှားဖွေရင်းနဲ့ကုန်ခဲ့တဲ့အချိန်ဟာဘဝမှာအလွန်မနေဘူးလားနော်ဘုဒ္ဓဘာသာကုန်ခဲ့တဲ့အချိန်တွေပဲများတာပါသူများဘဝတွေကိုဝေဖန်ကြည့်နေတာမဟုတ်ဘူးနော်ကိုယ့်ဘဝကိုပဲဝေဖန်ကြည့်ပါဟုတ်လားဘာနဲ့ပဲအနေများတော့ပမာဒနဲ့ပဲအနေများတာအပမာဒဆိုတဲ့သတိလေးထားပြီးတော့အမှန်ကန်သိအောင်ကြိုးပမ်းပြီးတော့နေတဲ့အချိန်နေတဲ့အနေအထားတွေကအယမ်းမှနေလွန်းနေဒါကြောင့်နေခွင့်ရတဲ့အခိုက်ကလေးကိုနေမယ်လို့ဆုံးဖြတ်ထားတဲ့အနေအထားမျိုးလေးမှာပြီးပြင်းနေလိုက်နိုင်ဖို့မလိုဘူးလားနော်ပမာဒနဲ့ပဲနေခဲ့တယ်ဆိုတာများသောအားဖြင့်အဲ့ဒါလူမိုက်နေနီးလို့မြတ်စွာဘုရားဟောတာပဲလေပမာဒမနုယုံစံတိဘာလာဒုံမေတိနောဇနာဒုံမေတိနောဉာဏ်ပညာနေကြကုန်သောဘာလာမိုက်မဲကြကုန်သောဇနာလူတို့သည်ပမာဒမေ့လျော့ခြင်းကိုအနုယုံစံတိအဖန်ဖန်ကြိုးစားအထောက်နေကြတယ်တဲ့အသိဉာဏ်မရှိတဲ့မိုက်မဲတဲ့ပုဂ္ဂိုလ်တွေဟာမေ့ဖို့ပဲကြိုးစားနေကြတာတဲ့အမှန်ကန်သိဖို့ကြိုးစားနေတာမဟုတ်နော်တတိလေးထားပြီးတော့နေနေတာမဟုတ်ဖြစ်တယ်လို့ဘဝကိုရေစုံမျောပြီးတော့နေကြတာအာယုံနောက်ကိုလိုက်ပြီးတော့နေကြတာကြည်မဲနားထောင်မဲအနံ့ရတာကောင်းကောင်းလေးနှမ်းရှုမဲစားတော့မဲဟုတ်လားအဲ့ဒါတွေကိုရအောင်ရှာဖွေမဲလူเจ้าသူเจ้าတွေကိုဝေဖန်ကြမဲပြောကြမဲဆိုကြမဲလောကထဲမှာဒီလိုပဲတန်ဖိုးမရှိအလကားတန်ဖိုးမဲ့ဘဝမှာနေကြတဲ့အနေအထားတွေမများဘူးလားပမာဒနဲ့ပဲနေကြတာအဲ့ဒီပမာဒနဲ့နေတာကိုခုမြတ်စွာဘုရားဘယ်လိုပြောတော့လူမိုက်နေနီးလို့ပြောတာနော်အမှန်ကမသိတဲ့လူအကျိုးရှိတာမရှိတာကိုမသိတဲ့လူနော်ကောင်းတာဆိုးတာကိုခွဲခြမ်းပြီးတော့မသိတဲ့လူဒါကိုလူမိုက်လို့ခေါ်တာ哦ပြောရလို့ရှိရင်ပမာဒနဲ့နေတာကိုဘာဖြစ်လို့လူမိုက်နေနီးလို့ပြောရတယ်ဆိုလို့ရှိရင်ကိုဆင်းရဲအောင်လုပ်နေလို့ဒီဥစ္စာတွေကဦးဇင်းကအောင်းယောဂီတို့ကိုစဉ်းစားစေခြင်းစဉ်းစားတတ်စေခြင်းနဲ့ပေါ့နော်ကိုဆင်းရဲအောင်လုပ်နေတဲ့လူကိုလူမိုက်လို့ပြောမလားလူလိမ္မာလို့ပြောမလားဆိုကြပါစို့မူရည်ခြေဝါကိုအစာပြိုးနေတဲ့လူတယောက်ကိုဘာပြောမလို့လူမိုက်လို့ပြောမယ်နော်အောင်းဆိုမြင်းနေတယ်ဒီဒါဆွဲပြီးရင်အသေးဆိုးနဲ့သေရတော့မယ်ဆိုတာကိုမြင်းနေတယ်ဟုတ်လားဘာလို့လို့အနှစ်ချုပ်လိုက်ရင်သူ့ကိုယ်သူရှင်းအောင်လုပ်နေလို့သူ့ကိုလူမိုက်လို့ဦးဇင်းတို့ကဆုံးဖြတ်ချက်ချကြတာပေါ့နော်အရက်တောင်းနေတယ်လောင်းကစားတွေဝါသနာပါနေတယ်ဒီလိုလူမျိုးဘာပြောမလို့လူမိုက်လို့ပြောမယ်ဟုတ်တယ်မဟုတ်လားဘာလို့သူတို့လူမိုက်လို့ပြောတာသူ့ကိုယ်သူရှင်းအောင်လုပ်လို့ဟုတ်တယ်မဟုတ်လားသူများရှင်းအောင်သူလုပ်နေသလားထိုက်တော့လည်းပဲသူဝန်းကျင်လည်းဆင်းရဲအောင်လုပ်တဲ့အပိုင်းလည်းရှိသွားမယ်နော်အဓိကကတော့ဘယ်သူ့ကိုသူဆင်းရဲအောင်လုပ်တာဆိုသူ့ကိုသူပဲဆင်းရဲအောင်လုပ်နေတာဒါပေမဲ့သူ့ကိုသူဆင်းရဲအောင်လုပ်လိုက်တဲ့အချိန်မှာသူနဲ့နီးစပ်ရာပတ်ဝန်းကျင်သူ့အတိုင်းဝိုင်းကလည်းပဲဒီတိုင်းနဲ့တည်းသူ့ပုံမှာတန်ရောစင်မပြတ်တဲ့အတွက်ကြောင့်ပတ်သက်မှုရှိတဲ့အတွက်ကြောင့်အဲ့ဒီလူတွေပါဆင်းရဲသွားတဲ့အပိုင်းကမရှိဘူးလားရှိတယ်ဒါကဥမာပြောတာနော်အဲ့ဒါကတော့ဦးဇင်းတို့မြင်ဖို့ဘာမှမခဲရင်မဟုတ်တော့ရဲတောင်းနေတဲ့လူမျိုးရေးရှိဝါနဲ့အပြောပါလိုက်စားပြီးတော့ဘာမှဘဝမှာအနှစ်သာရရှိမနေတဲ့လူတွေကိုလူမိုင်းလို့ပြောဖို့နော်မြင်ဖို့ဆိုတာဘာမှအခက်အခဲမရှိပါဘူးအဲ့ဒါတော့တိလွယ်ပါတယ်ဒါပေမဲ့လို့အခုမြတ်စွာဘုရားဘယ်လိုလူကိုလူမိုက်လို့ပြောနေတော့ခပ်ပေါ်ဘဝမှာသတိမရှိဘဲနဲ့အတိမရှိဘဲနဲ့ဘဝခန္ဓာအကြောင်းကိုတိလို့မြင်လို့တဲ့စိတ်မရှိဘဲနဲ့ပေါ်နေတဲ့လူတွေကိုလည်းဘာလို့ပြောတော့လူမိုက်လို့ပြောတာဘာဖြစ်လို့လဲသူလည်းပဲသူ့ကိုယ်သူရှင်းအောင်လုပ်နေတာပဲဗနည်းနဲ့ဦးဇင်းတို့ရှင်းအောင်လုပ်တယ်လေဆိုတာလေးကိုပြီးတော့ဦးဇင်းအခြေပြောပြမယ်အကျဉ်းပြောရလို့ရှိရင်နော်ဒုစရိုက်တရားတွေလုံကျူးပြီးတော့တချို့နေကြတာရှိတယ်ဆူဆူဝါဝါပေါ့နော်အဲ့ဒါဆိုရင်ဒီဘဝလည်းပဲအရန်ပူပူလောင်လောင်ပေပင်ပန်းပန်းရှိတယ်နောက်မှလည်းပဲအပေလေးပုံတီးကိုတော့ဆင်းရဲတဲ့ဘဝကိုရတယ်ဘဇုလိုရက်ကပဲဘဇုကိုဆင်းရဲစေတာလည်းလို့မရင်သူ့လိုရက်ကပဲသူ့ကိုဆင်းရဲစေနေတာဒါကြောင့်သူ့ကိုယ်သူဆင်းရဲအောင်လုပ်နေတဲ့အတွက်ကြောင့်သူ့ကိုလူမိုက်လို့ဦးဇင်းတို့ပြောလို့မရဘူးလားရှရန္တိဘာလာတုံးပေတာအမိတ်တင်နေဝအတ္တနာကရွန်တာပပကံကမ္မယဟောတိကတုကံဖလံတချို့လုပ်ငန်းတွေဟာတဲ့
ပူလောင်မှုဆင်းရဲမှုပင်ပန်းမှုတွေကိုဖြစ်စေတယ်မကောင်းမှုတွေပေါ့နော်အဲ့ဒီမကောင်းမှုတွေကိုလုံနေတဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုဆင်းရဲအောင်လုပ်တဲ့အတွက်ကြောင့်ကိုယ်ဒီပင်လေကိုယ်ရန်သူတောင်ဖြစ်နေတယ်လို့မြတ်စွာဘုရားကလူမိုက်ပါနည်းနည်းတော့မိုက်တာမဟုတ်နော်ကိုယ်ဒီပင်လေကိုယ်ရန်သူဖြစ်နေတယ်တဲ့အဲ့တော့တရားဓမ္မတို့ဦးဇင်းတို့ရဲ့ပမာဒလွှမ်းမိုးပြီးတော့နေနေတဲ့အနေအထားပြောရလို့ရှိရင်ကိုယ်ဒီပင်လေကိုယ်ရန်သူဖြစ်နေတဲ့နေခြင်းမျိုးပဲဒုသလိုက်တရားတွေကိုလွန်ကျူးပြီးတော့သုသဝါအပေပုံယောက်ျောင်းအလုံးမဟုတ်တယ်မဟုတ်냐တော့လည်းပဲကိလေသာလွှမ်းမိုးပြီးတော့နေလို့ရှိရင်ဘဝဝိဒုက္ခကနော်လွန်မြောက်เสียအကြောင်းရှိမလားဘဝဒုက္ခကလွန်မြောက်เสียအကြောင်းမရှိဘူးဆိုလို့ရှိရင်တစ်ချိန်မဟုတ်တစ်ချိန်မှားကြီးမှားပြီးတော့အယံကြီးမားတဲ့ဒုက္ခရဲ့နော်ဘဝဆိုလွယ်အပေလေးပုံကိုလည်းရောက်သွားကြအကြောင်းမရှိဘူးလားရှိတယ်ဟုတ်လားဒါကြောင့်မိမိရောပေါ်ပေါ်ဆဆနေတာကိုမြတ်စွာဘုရားဘယ်လိုပြောတော့လူမိုက်ရဲ့နေနေတဲ့ဟုတ်လားပမာဒမနုယုံစံဒီဘာလာတုံမီတီနောဇနာမိုက်မဲတဲ့ပုဂ္ဂိုလ်တွေကမိမိရောနေဖို့ပဲကြိုးစားနေကြတာသူတို့ရဲ့ကုံလွန်ခဲ့တဲ့အချိန်တွေကုံနေတဲ့အချိန်တွေအဘယ်နည်းနဲ့ကုံနေတော့ခပ်ပေါ်ပေါ်နေနေပဲကုံနေကြတာဒါပေမဲ့ပညာရှိတဲ့ပုဂ္ဂိုလ်တွေကြတော့ဘယ်လိုတော့နော်ပမာဒမနုယုံစံဒီဘာလာတုံမီတီနောဇနာအပမတင်စမေရာဝီဒဏ္ဍတိထံဝရကတိအပမတင်စမေရာဝီနော်အသိဉာဏ်ပညာရှိတဲ့အမှန်တိုင်းသိနိုင်မြင်နိုင်ကြတဲ့ပညာရှိကြတဲ့ပုဂ္ဂိုလ်တွေကြတော့ဉာဏ်ရှိကြတဲ့ပုဂ္ဂိုလ်တွေကြတော့နော်တဏ္ဍတိထံဝရကတိတဲ့အယံတန်ဖိုးမြင်မာတဲ့ဥစ္စာပစ္စည်းကိုမပျက်စီးအောင်စောင့်ရှောက်တယ်လို့မျိုးအပ္ပမာဒတရားကိုရကတိမပျက်စီးအောင်စောင့်ရှောက်တယ်တဲ့တတိကလေးအဆက်ပြတ်သွားမှာစိုးတယ်ပေါ့နော်ဒီတတိတရားရဲ့တန်ဖိုးကိုမြင်တဲ့အတွက်ကြောင့်အသိဉာဏ်ရှိတဲ့လူတွေဟာတတိလေးနဲ့နေဖို့ကြိုးစားတယ်နော်တတိနဲ့နေတဲ့အနေအထားလေးပျက်စီးသွားမှာကိုသူတို့စိုးရိမ်တယ်အထူးသဖြင့်ပြီးတဲ့ဥမာတွေကိုတတိထားသိခြင်းနဲ့နော်ဒဏ္ဍန်တိထံဝရကတိဟုတ်လားဒဏ္ဍန်တိထံဝရကတိဆိုတာမပြောတာတော့တန်ဖိုးကြီးတဲ့ဥစ္စာပစ္စည်းကိုမပျက်စီးအောင်စောင့်ရှောက်တယ်နော်ဒါမှမဟုတ်ဦးဇင်းတို့နော်သိန်း1000လောက်တန်တဲ့ဗရမ ्या ကြောက်တစ်လုံးလောက်ရှိမယ်ဆိုရင်ဘယ်လိုထားမလဲအဲ့ဒါလေးကိုအရန်ကိုပဲထိထိသိမ့်သိမပြောက်ပြက်အောင်မပျက်စီးအောင်လူမသိအောင်နော်ကာကွယ်စောင့်ရှောက်ပြီးတော့ထားကြရမယ်ဟုတ်လားတန်ဖိုးကြီးလေးလေးအဲ့ဒါကိုဦးဇင်းတို့မပျက်စီးအောင်ကာကွယ်စောင့်ရှောက်ရလေးပါပဲနော်အဲ့ဒါအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဆိုတာအဲ့ဒါလိုအပ္ပမာဒနဲ့နေတဲ့လုပ်ငန်းလေးကိုမပျက်စီးအောင်နေကြတယ်လို့အဲ့လိုမြတ်စွာဘုရားဟောတာအဲ့တော့ဒီနေ့မှာဦးဇင်းတို့တရားထုတ်ပြီးတော့နေတယ်ဆိုတာအပ္ပမာဒနဲ့နေတာပဲတရားထုတ်မှုမရှိဘဲနဲ့နေတဲ့အချိန်တိုင်းဟာပါလေပမာဒနဲ့နေတာပဲအဲ့တော့အခုဦးဇင်းတို့တွေကဘဝမှာအချိန်တော်တော်များများပမာဒနဲ့နေလာတဲ့အနေအထားအဆင်မပြေဘူးဒါကတော့ကောင်းလာစရာအကြောင်းသိမရှိဘူးဆိုတဲ့အမြင်ရှိလို့အပမာဒလေးနဲ့နေကြည့်အောင်မယ်ဆိုပြီးတော့ကိုယ့်ရဲ့နေခြင်းကိုပြောင်းလဲဖို့ကြိုးစားတာပဲတကယ်တမ်းကကိုယ်မှာအဲ့ဒီအမြင်လေးတွေအဲ့ဒီအခြေခံလေးတွေရှိနေတာအလွန်မှကိုပဲဒါကအားရစရာကောင်းတယ်ဗောနော်မျိုးဗီဇအနေနဲ့ပြောမယ်ဆိုရင်အရန်ကြီးပွားတိုးတက်မဲ့မျိုးဗီဇကလေးတစ်ခုကိုယ်မှာပါလာတယ်လို့မဆိုနိုင်ဘူးလားအဲ့ဒီနီးနဲ့တော့ငါတစ်လုံးမနေနိုင်ဘူးဒါကြီးကတော့ဘာမှသိပ်ပြီးတော့ထူတာမဟုတ်ဘူးဆိုတော့ထိုက်တလောက်ရိပ်မိလို့ယောဂီတို့တရားအလုပ်ကိုလုပ်မယ်ဆိုတဲ့ဆုံးဖြတ်ချက်ချနိုင်တာဟုတ်လားအဲ့တော့ဆက်ပြီးတော့အခုအရင်တော့ကတရားအလုပ်ကိုလုပ်မယ်ဆိုပြီးတော့ရောက်လာပြီးကမှဒီမှာလည်းပဲမေးလျော့စရာအကြောင်းတရားတွေကတော့ရှိနေတာပဲနော်ရိတ်တာကိုသွားလိုက်တာနဲ့တခါတည်းဖန်ဆင်းလိုက်တယ်လို့မျိုးသူတော်ကောင်းတယောက်ဖြစ်သွားမှလားဘယ်ဖြစ်ပါမလို့ဟုတ်တယ်မဟုတ်လားကိုနှလုံးသွင်းမတက်လို့ရှိရင်နော်ရိတ်တာမှလည်းပဲလောဘဒေါသမောဟအကုသိုလ်ဖြစ်เสียအကြောင်းတွေအများကြီးရှိတာဟုတ်တယ်မဟုတ်လားဒါကြောင့်မလို့ဦးဇင်းတို့တွေကဘယ်နေရာရောက်လို့မှလျှော့လိုက်လို့ကတော့မရဒါကိုနားလည်ဖို့လိုတယ်အဲ့ဒါလေးကိုမဖြစ်အောင်မလျှော့သေးခြင်းလို့ဒါဦးဇင်းတို့ကနော်ပမာဒနဲ့အပမာဒနော်နေခြင်းတရားနှစ်ခုရဲ့နော်အကျိုးရလဒ်တွေခွာခြားပုံကိုပြောမှာဟုတ်လားအဲ့တော့ဦးဇင်းကဘာကိုပြောချင်တော့ဆိုတော့ပမာဒနဲ့နေတာကိုလူမိုက်နေနီးလို့မြတ်စွာဘုရားပြောခဲ့တယ်။ဘာကြောင့်လဲကိုဆင်းအောင်လုပ်နေလို့အပမာဒနဲ့နေတာကတော့ပညာရှိနေဘာလို့လဲဆိုကိုချမ်းသာအောင်လုပ်နေလို့အဲ့လိုဆိုရင်ဦးဇင်းတို့တွေကပမာဒအပမာဒနော်ဒီတရားနှစ်ခုရဲ့အကျိုးအပြစ်ကိုဝေဖန်စီစစ်နိုင်တဲ့ဉာဏ်ကြီးလေးအပမာဒနဲ့နေလို့စိတ်ထက်သန်လေးပမာဒနဲ့နေလို့စိတ်လျှော်နေလေးဖြစ်မယ်ပေါ့ဟုတ်တယ်မဟုတ်လားအဲ့တော့ဦးဇင်းတို့တရားဟောကြရတယ်တရားနာကြရတယ်ဆိုတာအဲ့ဒီအချက်အလက်တွေအဓိကပါဝင်ဖို့လိုမယ်လို့ထင်တယ်နော်တကယ်အသိဉာဏ်ရအောင်ဆိုတာကတော့တရားအလုပ်ကိုလက်တွေ့လုပ်ကြရမှာပေါ့နော်အဲ့ဒီတရားအလုပ်ကိုလက်တွေ့လုပ်ဖို့ဆိုတာကလုံးလို့စိတ်ဖြစ်လာမှလည်းပဲလုပ်မှာကိုအဲ့တော့လုံးလို့စိတ်ဆိုတာလေးကဘယ်နာရမလဲအဲ့ဒီလုံးလို့စိတ်ကလေးကိုဦးဇင်းတို့ပုံထားတာဆုထားတာရှိမယ်ဆိုတော့သွားယူလိုက်မယ်ဆိုအရင်လွယ်မှာပေါ့နော်အခုအဲ့ဒါမျိုးဖြစ်အောင်ပြောတာပဲအဲ့ဒါမျိုးဖြစ်အောင်လဲနားထောင်ဖို့မလိုဘူးလား
လို့စိတ်ကအရင်ရေးကြီးတယ်လို့ဦးဇင်းထင်တယ်အဲ့ဒါဘာလဲလို့မင်းယောနိတော်မနတိကာရပဲမှန်မှန်ကန်ကန်စဉ်းစားတတ်ဖို့လိုတယ်နော်အတွေးမှအမြင်မှရှိလို့ရှိရင်နော်ကိုဆက်ပြီးတော့လုံမဲ့အလုပ်တွေကအမှန်တွေပဲဖြစ်လာမှာနော်ဒါကြောင့်မလို့အဲ့ဒီအတွေးမှအမြင်မှကိုတွန်းအားပေးစေမဲ့ဖြစ်ထွန်းစေမဲ့ဒေသနာမျိုးဒါဦးဇင်းဆက်ပြီးတော့ပြောမှာနော်အဲ့ဒါကဘာလဲဆိုတော့အပမာဒဆိုတဲ့မမေ့မလျော့ခြင်းနဲ့နေခြင်းရဲ့အကျိုးကျေးဇူးပမာဒလို့ဆိုတဲ့မေ့လျော့ခြင်းနဲ့နေခြင်းရဲ့အပြစ်အနာစာအဲ့ဒါကိုပြောတာအဲ့တော့ဒီမှာတော့ဦးဇင်းတို့အပမာဒရဲ့အကျိုးကျေးဇူးကိုမပြောဘူးပမာဒရဲ့အပြစ်ကိုပြောမယ်ပေါ့ပမာဒရဲ့အပြစ်ကိုပြောလိုက်လို့ရှိရင်ဆန့်ကျင်ဘက်အပမာဒရဲ့အကျိုးကျေးဇူးကိုလည်းပဲတပြိုင်တည်းတစ်ချက်တည်းနားလည်သွားကြရှိတယ်ပေါ့ပိဋကတို့လည်းဒီလောက်မညံ့ပါဘူးဟုတ်လားနော်ဆန့်ကျင်ဘက်တရားတစ်ခုခုရဲ့အဓိပ္ပာယ်ကိုသိလိုက်တယ်ဆိုရင်ကျန်တဲ့တစ်ခုရဲ့အဓိပ္ပာယ်ကသိပြီးသားလို့ဖြစ်သွားတာရှိရနော်အခုအပမာဒရဲ့အကျိုးဆိုတာတည်းပမာဒရဲ့အပြစ်ကိုပြောမယ်နော်ပမာဒရဲ့အပြစ်ကိုဦးဇင်းတို့ဘယ်လိုပြောမလို့ဓမ္မပဒပါဠိတော်ထဲမှာမြတ်စွာဘုရားဂါထာတော်၄ပုဒ်ဖြစ်ရတစ်ခုကိုအကြောင်းခံပြီးတော့ဇက်တိုက်ဟောထားတာရှိတယ်ဓမ္မပဒပါဠိတော်တဏှာဝတ်ထဲမှာမြတ်စွာဘုရားဟောထားတာမှတ်တမ်းတင်ထားတယ်ဘာဖြစ်လို့အဲ့ဒီဂါထာ၄ပုဒ်ကိုမြတ်စွာဘုရားဟောရတယ်လဲဆိုတော့ဟောရခြင်းရဲ့အကြောင်းဏ္ဍန်ဝတ္ထုလေးကနည်းနည်းစိတ်ဝင်စားနေရှိတယ်မြတ်စွာဘုရားလက်ထက်ကဘဝတစ်ခုကတော့ခိုးသား900ကျော်လောက်ကိုရှင်ဘုရင်ကဖမ်းပြီးတော့တတ်အဲ့တော့အဲ့ဒီခိုးသားတွေကသူတို့အသက်ခံရအံ့စဲစဲမှာအဲ့ဒီတောထဲမှာရှိတယ်တောရရဟန်းတွေစီကနေပြီးတော့5ပါးသီလကိုစောင့်တည်တယ်တဲ့တေဂာနီလေးမှာတေးရတော့မယ်ဆိုတာကိုသိလို့အဲ့ဒီ5ပါးသီလစောင့်တည်ပြီးတော့အဲ့ဒီသီလအာယုန်လေးနဲ့တည်တဲ့အတွက်ကြောင့်အဲ့ဒီခိုးသားတွေအကုန်လုံးဟာနတ်ပြည်ကိုရောက်ကြတယ်လို့ဆိုတယ်အဲ့ဒါအပေပုံကိုမလားပဲနဲ့ဦးဇင်းတို့မြတ်စွာဘုရားလက်ထက်မှာအဲ့ဒီခိုးသား900ကတေလို့နတ်ဖြစ်သွားကြတယ်အဲ့ဒီနတ်တွေကတေလို့လူလာဖြစ်ကြတော့ဘယ်မှာဖြစ်တုံးဆိုတော့တန်ဃာတွေမျိုးမှာလာပြီးတော့လူဖြစ်ကြတယ်တဲ့အကုန်လုံးအုပ်စုလိုက်ကန်တူရိုးပြီးဖြစ်ကြတော့နော်အဲ့ဒါသူတို့တန်ဃာလုံရင်းနဲ့တနေ့တော့အဲ့ဒီလူတွေဟာအရင်ထူဆန်းတဲ့9တောင်ကိုဖမ်းမိလာတယ်9ကြီးကရွှေရောင်တောက်နေဝင်းနေငါဟာထူးဆန်းတယ်ဆိုတော့9ကြီးကိုမျက်မျက်နှုံနှုံဝိုင်းဖမ်းကြတော့9ရတယ်ဒါပေမဲ့အဲ့ဒီ9ကြီးဖမ်းလာပြီးတော့လေပေါ်တင်ပြီးတော့ယူလာတယ်အဲ့ဒါ9ကြီးကပါဇက်လဲဟလိုက်တော့ဘလို့မှမခံနိုင်မှုတဲ့အပုပ်နဲ့နေကြရတယ်နေဦးမနေနိုင်ဘူးအယောင်ကတော့ရွှေရောင်တောက်နေတယ်ပါဇက်ဟလိုက်လို့ရှိရင်တော့အပုပ်နဲ့1000ထောင်ထားတာအဲ့ဒါနဲ့အဲ့ဒီ9ကြီးကိုထူးဆန်းတယ်ဆိုပြီးတော့နော်ကောသလမင်းကြီးကနေတဆင်အဲ့ဒီ9ကြီးကမြတ်စွာဘုရားကြီးကိုရောက်လာဘာကြောင့်ရှေးအောင်တောင်းနေလဲဒီ9ကြီးကပါဇက်ဟလိုက်ရင်ဘာကြောင့်မခံမရနိုင်တော့အပုပ်နဲ့ရတယ်လေဒါကိုသူတို့သိကျင်ကြတယ်ပေါ့နော်အဲ့ဒီမှာမြတ်စွာဘုရားကအဲ့ဒီ9ကြီးရဲ့နောက်ကြောင်းကိုပြောတယ်တဲ့ဒီ9ကြီးကဦးဇင်းတို့ကတ္တဗမြတ်စွာဘုရားလက်ထက်တုန်းကသူကတပိလဆိုတဲ့ယဟန်တစ်ပါးဖြစ်ခဲ့တာတဲ့ပိဋကသုံးပုံကိုဆောင်နေတဲ့ပိဋကသုံးပုံအကုန်တတ်တယ်ပေါ့ဟုတ်လားဒါပေမဲ့လို့သူကစိတ်သားညံ့နေတဲ့နောက်ပိုင်းကျတော့သူကဘယ်လောက်ထိဆိုးသွားတော့ဆိုတော့တရားမဟုတ်တာကိုတရားလို့ခေါ်တယ်တဲ့တရားဟုတ်တာကိုမတရားလို့ခေါ်တယ်တစုံတယောက်ကနော်ဒါကအဆက်တလားမအဆက်ဘူးလားလာမေးအဆက်တာကိုမအဆက်ဘူးလို့ပြောတယ်မအဆက်တာကိုအဆက်တယ်လို့ပြောတယ်တဲ့သူတော်ကောင်းတရားကိုအကုန်လုံးဘလောင်းပလဲဖြစ်အောင်အကုန်လုံးလုပ်ပြတာပါနော်အဲ့ဒါလက်လာပါကနှိမ့်ဆက်လို့အဲ့လိုဖြစ်သွားတာလို့အဲ့ဒီလိုမှတ်တမ်းတင်ထားတာဟုတ်လားအဲ့ဒီဘဝတုန်းကသူ့မှာအကိုတယောက်ရှိတယ်အဲ့ဒီအကိုကရှင်သာကရတဲ့သူကယဟန္တာအဲ့သူ့ညီကိုလာပြီးတော့ဆုံးမတယ်မရတဲ့အခါကျတော့ဒီအကိုကလည်းပဲလက်လျှော့သွားတာပေါ့အဲ့ဒီကပိလယဟန်မှာညီမတယောက်ရှိတယ်တဲ့တာပနာဆိုတဲ့ညီမတယောက်ရှိတယ်တာတဏိဆိုတဲ့အမေလည်းရှိတယ်အဲ့ဒီအမေနဲ့ညီမကတော့သူနဲ့အလိုတူအပါတူပဲအကြံတူပေါ့နော်ဒီလက်လာပါကိုရဖို့အတွက်ပဲသူတို့ဟာမဟုတ်တာကိုဟုတ်လို့တယ်ဟုတ်တာကိုမဟုတ်လို့တယ်ရသော်ဘုရားရဲ့တရားတော်တွေကိုအများကြီးဖြစ်စည်းကြတယ်ပေါ့နော်အဲ့ဒါကြောင့်မလို့အဲ့ဒီ9ကြီးကအဲ့ဒီယဟန်ကသေတဲ့အခါကျတော့ငရဲကြပြီးတော့မှငရဲကလွတ်တော့9လဖြစ်တယ်လို့ဆိုတယ်အဲ့ဒါမြတ်စွာဘုရားရဲ့တရားတော်တွေကိုသင်ယူခဲ့ရတဲ့အစွမ်းကြောင့်မလို့အဲ့ဒီ9ကရွှေရောင်တောက်တာတဲ့ဒါပေမဲ့သူတော်ကောင်းတရားကိုအကုန်လုံးရုပ်ပြက်ဆင်းပြက်ဖြစ်အောင်ဖြစ်စည်းတဲ့အတွက်ကြောင့်သူ့ရဲ့ခရွန်းကဟလိုက်တာနဲ့မခံနိုင်တော့အောင်အပုံနဲ့ထွက်လာတာကြောက်စရာရောနော်အဲ့ဒါနဲ့မြတ်စွာဘုရားအဲ့ဒီ9ကြီးရဲ့အကြောင်းကိုအဲ့ဒီလာဖို့တဲ့တန်ဃာတွေကိုအနီးမှာရှိတဲ့ယဟန်တော်တွေကိုဟောတာပေါ့မြတ်စွာဘုရားနော်ဒီ9ကြီးကဘယ်တော့မှဘယ်လိုဖြစ်ခဲ့တာခုနဥစဉ်ပြောတဲ့အတိုင်းပေါ့လေအဲ့လိုပြောပြီးတော့မြတ်စွာဘုရား
အဲ့ဒီငါးကြီးကိုဆက်ပြီးတော့မေးတယ်တဲ့နော်အဲ့ငါးလည်းပဲမြတ်စွာဘုရားရဲ့တကူတော်ကြောင့်ပေါ့နော်လူစကားနဲ့ပြောတယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့သင်ရဲ့ကိုအာဂရဘယ်ရောက်နေတော့အာဂရပြိနိဗ္ဗာန်ဆံသွားပြီလို့ပြောတယ်ဒါနဲ့သင်ရဲ့ညီမနဲ့သင်ရဲ့အမေရောဘယ်ရောက်နေတော့ဆိုတော့အဝိဇ္ဇငယ်ကြီးမှာလို့ပြောတယ်သင်ဟောဒီကသေလို့ရှိရင်ဘယ်သွားမလို့ဆိုတော့အဝိဇ္ဇငယ်ကိုပဲပြန်သွားအောင်မယ်လို့ပြောတယ်အဲ့လိုပြောပြီးတော့အဲ့ဒီငါးကြီးကငါရဲ့အကြောင်းကိုမြတ်စွာဘုရားနဲ့တကွာလူတွေလည်းသိကုန်ပြီဆိုတော့စိတ်နှလုံးမသားမရဖြစ်ပြီးတော့အဲ့ဒီနာမှာသေသွားတယ်အဲ့သေတဲ့အခါကျတော့အဲ့ဒီငါဟာအဝိဇ္ဇငယ်ကိုရောက်သွားတယ်ဒါဓမ္မပဒထကရာထဲမှာဒီဂါထာလေးလေးကိုဟောရခြင်းရဲ့အကြောင်းတည်တံဝတ္ထုလေးကိုရေးထားတော့နော်အဲ့ဒီမှာမြတ်စွာဘုရားကဒီငါးကြီးရဲ့အကြောင်းဘဝတန်တရားမှာတတ္တဝါတွေဟာအမျိုးမျိုးသောလောဘဒေါသမောဟတို့ကြောင့်ဖြစ်ပေါ်လာတဲ့မကောင်းမှုတွေကြောင့်အကျိုးဆက်အမျိုးမျိုးကိုရရှိခံစားနေကြရတယ်ဆိုတာနဲ့ပတ်သက်ပြီးတော့ဂါထာလေးပုဒ်ဟောတယ်အဲ့ဒီဟောထားတဲ့ဂါထာလေးပုဒ်ကအလွန်မှအ내အဓိပ္ပာယ်လေးနဲ့တယ်ပေါ့နော်အဲ့ဒါဦးဇင်းကခငယ်ငယ်တုန်းကဒီဂါထာလေးလေးပုဒ်ကိုအယံကိုသဘောကျစိတ်ထဲမှာပြောလို့ရှိရင်ဒီဂါထာလေးပုဒ်ကိုတော်တော်ကိုတစ်သက်ဆွဲလန်းတယ်ပေါ့အခုအယံကြိုက်တယ်ပေါ့သူ့ရွယ်လေးနဲ့သူအဲ့ဒီတုန်းကလည်းကြိုက်ခဲ့တာပေါ့အခုကြိုက်တဲ့ဥစ္စာကရော့မသွားဘူးတိုးလာဟုတ်လားဒီဂါထာလေးပုဒ်ရဲ့အဓိပ္ပာယ်လေးပေါ့နော်ဘာပြောထားလဲဆိုတော့မနုဇတ္တပမတ္ထစာရိနောတဏဝတ္တိမာလုဝဝိယသောပလဝတိဟုရာဟုရာဖလမိတ်ဆံဝဝနတမိဝါနရောတဲ့ပထမဂါထာလေးဂါထာကြီးတွေဆိုတော့နည်းနည်းတော့ဆိုရတာခက်တယ်နော်အဓိပ္ပာယ်ကဘာပြောလို့ဆိုတော့မနုဇတ္တပမတ္ထစာရိနောတဏဝတ္တိမာလုဝဝိယနော်ပမတ္ထစာရိနောတဲ့မိမိရောရောပေါ့ပေါ့ဆဆနော်ဘဝမှာသတိမရှိဘဲနဲ့နော်အမှန်ကန်သိအောင်ကြိုးစားအထောက်မှုမရှိဘဲနဲ့နော်နေကြတဲ့မနုဇတ္တဟောဒီလူသားတွေအတွဲတဲ့တဏဝတ္တိတွေအလိုဆန္ဒဆိုတဲ့နော်တဏဟာပွားလာတဲ့ဥပမာမာလောဝဝိယမာလောဝဝိယဆိုတာမာလောဝဆိုတာမာလောဆိုတာဦးဇင်းတို့ဂွေးတောက်ပင်လိုဟာမျိုးကိုပြောတာနွယ်ပင်ကြီးတွေချုပ်ပင်ကြီးတွေကိုရည်ညွှန်းတာပေါ့နော်ဟုတ်တယ်တခါတလေကျတော့အဲ့ဒီနွယ်ပင်ကြီးတွေချုပ်ပင်ကြီးတွေဟာအယံကိုရှုပ်ထွေးပြီးတော့အကြီးကြီးဖြစ်နေတာတွေရှိတယ်ဟုတ်လားအဲ့ဒါဥမာပေးတာနော်မြတ်စွာဘုရားဘဝမှာခပ်ပေါ်ပေါ်ခပ်မိမိနော်တရားအထုမှုမရှိဘဲနဲ့ပေါ့ပုံမှန်လည်းပြောရလို့ရှိရင်သတိထားတဲ့လုပ်ငန်းစဉ်ကိုဘာမှစိတ်ဝင်စားဘဲနဲ့ဘဝမှာဒီလိုပဲဖြစ်တယ်လို့လောက်ကိုင်းရှာဖွေစားတော့အစဉ်အတန်းမျိုးမျိုးပေါ်လေအစဉ်တန်းတာပါလာပါအဓိပ္ပာယ်ကသိပြီးတော့မထူးပါဘူးနော်ငိမ့်ငိမ့်ချဲဟောပေါ့အေးစီလေးရှာပြီးတော့များများစားစားရတာပူပူလောင်လောင်ရှာပြီးတော့နည်းနည်းရတာဒါမျိုးတွေတော့အမျိုးမျိုးကွဲတော့ကွဲနေမယ်ပေါ့ဟုတ်လားသို့တော်တကယ်တမ်းကဘောမှာပေါ့ပေါ့ဆဆမိမိရောနေကြတယ်ဆိုတာသိပြီးတော့ထူးတယ်လို့မဆိုနိုင်ပါဘူးနှီးမျိုးစုံနဲ့ကိုတက်တယ်လို့ကိုနားတယ်လို့ရှာဖွေစားတော့စုဆောင်ပြီးတော့နေကြတာအဲ့ဒီနေခြင်းကိုဘာလို့ပြောဟောတော့ပမာဒနဲ့နေတာနော်ဟုတ်တယ်မဟုတ်လားအေးအဲ့ဒီလိုပမာဒနဲ့နေနေတဲ့ပုဂ္ဂိုလ်အတွဲတဲ့ဘာတွေတိုးလာလဲဆိုတော့တဏှာတိုးလာတယ်တဲ့တဏှာဆိုတာအလိုဆန္ဒကိုပြောတာနော်တဏှာဆိုတဲ့အသုံးလုံးကများသောအားဖြင့်ဦးဇင်းတို့လူတွေကနော်ယောက်ျားမိန်းမတက်ပတ်တဲ့နေရာမှာပဲအသုံးများကြတာတကယ်တမ်းကတဏှာရဲ့နေပယ်ကအဲ့ဒီလောက်မကဘူးအဲ့ဒါကိုများသောအားဖြင့်စာထဲမှာသုံးတာကယာကလို့သုံးတယ်တဏှာကိုသုံးတာကအာယုံ၅ပါးကိုမမောတဲ့သဘောမှန်တယ်များဘူးအဲ့ဒါတဏှာလို့နားလည်ရအောင်ဟုတ်လားဘုန်းကြီးတို့ဓမ္မစကြာထဲမှာကျတော့ဘယ်လိုပြောတော့တဏှာကာမတဏှာရှိတယ်ဘဝတဏှာရှိတယ်ဝိဘဝတဏှာရှိတယ်တဏှာရဲ့လည်းပဲအရန်ကျယ်နော်ဖြစ်နေရတာလေးကိုကျင့်တတ်နေတယ်ဆိုရင်လည်းအဲ့ဒါပါတော့ဘဝတဏှာပဲလေခုဖြစ်နေရတာကိုကျင့်တတ်တယ်ဆင်းရဲသည်ဖြစ်သည်ချမ်းသာသည်ဖြစ်သည်ဆင်းပြေသည်ဖြစ်သည်မပြေသည်ဖြစ်သည်ဘာပဲဖြစ်နေရတာလေးကိုတတဝတိုင်းဟာကျင့်တတ်တယ်ကျင့်မှုရှိတယ်အဲ့ဒါကိုနားလည်ဖို့လုပ်တယ်အဲ့ဒါပါလေတဏှာပဲနော်အခုဒီမှာဗာပြောတော့မိမိရော့နေကြတဲ့လူသားတွေအဖို့ရအဲ့ဒီတဏှာဟာမာလောຫນွယ်ကြီးများနော်ခြုံပုတ်ကြီးတွေဖြစ်ပြီးတော့တိုးနေတယ်လို့မျိုးတိုးပွားလာတယ်တဲ့အညွန့်တလူလိုနဲ့ပေါ့နော်မျက်စိတွေမြင်အောင်ကြည့်ဖို့လုပ်တယ်ဟုတ်လားဦးဇင်းအခုအကြောင်းသားမှာတပြည့်ပင်စိုက်ထားတာရှိတယ်နော်သောတော်ကမှနော်လုံးဝအကုန်ဖုတ်ထားတာဘာတရွက်မှကိုမကြံဘူးဖုတ်ထားတာအခုဘလို့ဖြစ်နေတော့ယုံကြီးဖြစ်နေနော်ຫນွယ်ပင်တွေပွားလာပြီဆိုခဏလေးပွားလာတာဟုတ်လားအဲ့ဒါကိုမြတ်စွာဘုရားဟောတာမနုဇတ္တပမတ္ထစာရိနောတဏဝတ္တိမာလုဝဝိယမိမိရော့နေမယ်ဆိုရင်တော့တဏှာတွေဟာຫນွယ်ယုံကြီးတွေလို့တခါတည်းပွားလာလိမ့်မယ်တဲ့အဲ့လိုပွားလာပြီဆိုရင်ဘာဖြစ်မလို့သောပလဝတိဟုရာဟုတံဖလမိတ်ဆံဝဝနတမိဝါနရောတဲ့တော်ထဲမှာနော်တစ်တီးကိုအလိုရှိလို့တပင်ကနေတပင်တကိုင်းကနေတကိုင်းပြေးလွှာကူးလူနေတဲ့မြောက်လိုပဲတဲ့တဘဝပြီးတဘဝတဏှာပြီးတဏှာသွားလိမ့်မယ်တဲ့နော်သောပလဝတိဟုရာဆိုတာနော်ဒီဘဝဟိုဘဝလို့လည်းအဓိပ္ပာယ်ရတယ်ဒီနာဟိုနာလို့လည်းအဓိပ္ပာယ်ရတယ်
နားလည်းမလားမသိဘူးတေချာနားထောင်နော်ဟုတ်လားမြောက်ကတတိကိုလိုချင်တဲ့ကြောင့်တပင်ပြီးတပင်ကူးတာရှိတယ်တပင်ထဲမှာကိုပဲတကိုင်းပြီးတကိုင်းကူးတာရှိတယ်တကိုင်းထဲမှာကိုပဲတစ်ခက်ပြီးတစ်ခက်ကူးနေတာရှိတယ်မြင်တယ်ဖို့လို့လေနော်အဲ့လိုပဲတရားဓမ္မတို့ဦးဇင်းတို့တွေဟာလည်းတဘဝပြီးတဘဝကူးနေတာလည်းရှိတယ်တဘဝထဲမှာကိုပဲတဏှာပြီးတဏှာကူးနေတာလည်းရှိတယ်တဏှာထဲမှာကိုပဲတမျိုးထဲမှာကိုပဲဟောအသေးစိတ်မြင်ဖို့လို့လေနော်ခုတာဆိုတဲ့စကားလေးကိုရတာခံတတ်ဖို့လို့လေနော်တဘဝပြီးတဘဝလို့လည်းဆိုလို့တယ်နော်တမျိုးပြီးတမျိုးတဏှာပြီးတဏှာတရွာပြီးတရွာတဌာနပြီးတဌာနအတူတူပဲလို့ပြောလို့မရဘူးလားရတယ်အဲ့ဒါပထမကာထာလေးရဲ့အသေးပဲပြန်ပြီးတော့အတိချုပ်ပြောပြမယ်နော်မိမိရောနေကြတဲ့လူသားတွေအတွက်တဏှာတရားတွေဟာနော်ခြုံပုတ်ကြီးတစ်ခုလိုအညွန့်တလူလိုနဲ့တိုးပွားလာတယ်အဲ့လိုတိုးလာမယ်ဆိုရင်အဲ့ဒီတရားဟာတတိကိုအလိုရှိလို့တပင်မတပင်တကိုင်းမတကိုင်းကုလို့သွားလာနေတဲ့မြောက်တပွဲတဘဝပြီးတဘဝတဏှာဖြင့်တဏှာပြီးတဏှာအငြိမ်မနေရဘူးအမြဲတမ်းသွားတယ်မြောက်ကငြိမ်လားမငြိမ်ဘူးတပင်ပေါ်နေမှမငြိမ်တာမဟုတ်အောက်ထိုင်နေလည်းမငြိမ်ဘူးတခုတော့သူအမြဲတမ်းလှုပ်နေတာအဲ့တော့ဦးဇင်းတို့ဘဝကလည်းပဲတကယ်တမ်းတွေးကြည့်မယ်ဆိုရင်တော့လို့တော့လှုပ်နေတာနော်လူဘလောက်ငြိမ်နေပြောစိတ်ကတော့ဖြစ်နေတော့လှုပ်နေတာမြောင်းတဲ့ဥမာပေးတာရမ်းကောင်းတယ်လို့ဆိုနေတယ်နော်ဒီဒါပထမကာထာလေးပဲနောက်ဒုတိယကာထာကဘာပြောလို့ဆိုတော့ယံဧသာတဟိတိဇံမိနော်တဏှာလောကေဝိတ္တိကသောကတတ္တပဝဒ္ဒံတိအဘိဝဒ္ဒံဝပိဒနံဟောဒီကာထာလေးကြတော့တူတူလေးနဲ့သူအတိပဲတစ်မျိုးဘယ်လိုလာတော့ယံဧသာတဟိတိဇံမိတဏှာလောကေဝိတ္တိကနော်ဝိတ္တိကအလွန်တရာမှကန့်ညိတတ်တဲ့သဘောရှိတယ်ဇံမီရုပ်မာတယ်နော်ဧတာတဏအဲ့ဒီတဏကိုသက်ရှိလူသားတယောက်လိုတင်စားပြီးတော့မြတ်စွာဘုရားပြောတယ်အလွန်တရာမှညှိတတ်တဲ့သဘောရှိတယ်အလွန်မှလည်းရုပ်မာတယ်ဟောရုပ်မာတယ်ဆိုတာလူတွေကိုပဲအတ္တဝါတွေကိုပဲသုံးတာလေဟုတ်လားရုပ်မာတယ်ဆိုတာခုဒီမှာမရှိကိုသုံးတာတဏကိုသုံးတာနော်အဲ့ဒီယုံမာတတ်တဲ့စွန့်လွတ်နိုင်ခဲ့တဲ့ကန့်ကြီးတတ်တဲ့သဘောရှိတဲ့အဲ့ဒီတဏှာကတဲ့ယံအကျင့်ပုဂ္ဂိုလ်ကိုတဟတိနှိပ်စက်တယ်ဖြစ်စည်းတယ်ညှင်းဆဲတယ်နော်တဏှာကတတ္တဝါကိုညှင်းဆဲတယ်လို့ဆိုတာတဏှာဖြစ်လာပြီဆိုရင်အဲ့ဒီတဏှာကတတ္တဝါကိုညှင်းဆဲပြီပေါ့ဆိုလိုတာအဲ့လိုတဏှာအညှင်းဆဲခံရပြီဆိုလို့ရှိရင်ဘာဖြစ်မလို့တဲ့နော်သောကတတ္တပဝဒ္ဒံတိအဘိဝဒ္ဒံဝပိဒနံဥမာတွေအရင်များတယ်ဒီကာထာလေးတွေမှာအဘိဝဒ္ဒံဝပိဒနံဆိုတာကသူကဦးဇင်းတို့မိုးကမှာလေတွေကမှာတုံးမီတွေပါတယ်ရှို့ထားလိုက်တယ်မိုးပေါက်လေးပါတယ်ကြားလာပြီဆိုရင်အဲ့ဒီမြက်ပင်တွေပါတယ်တခါတည်းမှဖြစ်အောင်တောထားလာအဟောစရာကောင်းတယ်အခုဦးဇင်းပြင်စာမှာတောင်ကုန်ရှိတယ်အဒီနေ့မြက်ရမ်းထားတယ်နောက်တစ်ပတ်လောက်နေရခါစိမ့်ပြီးတော့ညို့တက်လာနော်ဒီကိုင်းပင်တွေတန်းငယ်ပင်တွေမြက်ပင်တွေကအရင်ပွားလွယ်တာပဲဟုတ်လားအခုအဲ့ဒါကိုမြတ်စွာဘုရားဥမာပေးတာနော်အဘိဝဒ္ဒံဝပိဒနံနော်မြက်တွေဟာတခါတည်းတောထလာတယ်လို့မျိုးတဲ့ကိုင်းပင်တွေမြက်ပင်တခါတိုးလို့တောင်မရတော့တောထလာတယ်ပြောဘာတွေတောထလာမယ်ထင်လဲတတ္တသောကတတ္တပဝဒ္ဒံတိတတ္တထိုတဏအနှိမ့်ဆက်ခံရတဲ့တတ္တဝါအားသောကစိုးရင်ရင်တို့သည်ပဝဒ္ဒံတိကြီးပွားလာကြတယ်တိုးပွားလာကြတယ်ဒီချာနားထောင်နော်ဟုတ်လားကန့်ကြီးတဲ့သဘောရှိတဲ့ရုပ်မာတဲ့တဏှာကနှိမ့်ဆက်ပြီးဆိုရင်အဲ့ဒီအနှိမ့်ဆက်ခံရတဲ့တတ္တဝါဟာနော်မြက်တွေဟာတခါတည်းကိုင်းမြက်တွေဟာတခါတည်းတောထလာတယ်လို့မျိုးသူ့ဘဝမှာစိုးရိမ်မှုတောကတွေဟာတောထလာတယ်လို့ပြောတာဘဝမှာစိုးရိမ်မှုတွေနဲ့နေရတာကိုမြင်တတ်ဖို့လိုတယ်နော်ပစ္စည်းဥစ္စာတွေအများကြီးပိုင်လို့စိုးရိမ်မှုကင်းမယ်လို့ထင်သလားဘိုးတောင်စိုးရိမ်ရသေးတယ်နော်ပိုင်ဆိုင်မှုကြီးလေးစိုးရိမ်ကြများလေးဖြစ်တယ်ကိုကဒါကိုမက်တာကိုမဲ့ရင်မက်တဲ့လောက်ဒါရဲ့ပေါ်မှာညှိရင်ညှိတဲ့လောက်အဲ့ဒါကိုအတွက်စိုးရိမ်ကြကြီးပဲတစ်ခုညှိရရှိတယ်ဆိုရင်တစ်ခုစိုးရိမ်ကြရှိတယ်နှစ်ခုညှိရရှိတယ်ဆိုရင်နှစ်ခုစိုးရိမ်ကြရှိတယ်ညှိရတွေများလေးတွေစိုးရိမ်ကြတွေများလေးတွေပဲဒါကြောင့်လိုအပ်တာတဲ့ပို့ပြီးတော့ပိုင်ဆိုင်မှုရှိတာဒုက္ခတစ်ခုလို့နားလည်ဖို့လိုတယ်ဒါပေမဲ့လူတွေကဒီလိုမျိုးအမှန်တရားကဟောပြတဲ့တရားသားကိုနားလည်နိုင်စွမ်းရှိဖို့သိမလွယ်ဘူးအလိုဆန္ဒရပြီးရခြင်းရဲ့လောဘကဟောတဲ့တရားကိုသာလည်းသူတို့နားလည်သဘောပေါက်လွယ်ကြတယ်ပေါ့နော်သူတို့အမျိုးမျိုးတွက်မယ်ပေါ့နော်ကိုယ့်ရဲ့နာဂတ်မှာကျမရွတဲ့ကဘာဘာတွက်ကဘာဘာတွက်ပါကိုယ့်အသက်ကမြင်သေးသေးတော့မယ်ဒါကအနာဂတ်အတွက်အများကြီးစဉ်းစားနေတာကိုမရှိဘူးလားရမ်းစဉ်းစားတွေကကောင်းတယ်နော်အဲ့တော့သူတော်ကောင်းတရားကိုသိဖို့ဆိုတဲ့နေရာမှာအဲ့ဒီအခြေခံအတိလေးတွေလည်းပဲအလွန်ရိုးရှင်းရှင်းနားလည်ထားဖို့လိုတယ်နော်လောကုတ္တရာတရားတို့တရားမြတ်တွေကိုသိဖို့ဆိုတာသာသာထားလိုက်အောင်ဘဝမှာတကယ်သဘာဝကြကြချမ်းချမ်းသာသာနေတတ်ဖို့ဆိုတာကိုဟာအရေးကြီးလိုသေးတယ်လို့ထင်တယ်အဲ့ဒီအတိမရှိလို့ချင်းအဲ့ဒီနားနဲ့ထင့်နေအောင်ပါနော်ဒီဘက်ကိုရောက်လာအောင်မှာမဟုတ်နားလည်ဖို့လိုတယ်ကိုချင်းတို့ကဒါလောကီကြီးပွားရေးပြောနေတာမှမဟုတ်ပဲနဲ့အဲ့ဒါပြောကြအကြောင်းလည်းမရှိပါဘူးတကယ်တမ်းကဟုတ်တယ်မဟုတ်လားတကယ်တမ်းကစစ်မှန်တဲ့ချမ်းသာကိုရဖို့အတွက်ဦးဇင်းတို့နိမန္တမှာကြိုးစားနိုင်ဖို့ပဲပြောကြတာ哦ခုဒီမှာမြတ်စွာဘုရားပြောတာလေးကိုသတိထားနော်
တဏှာနှိမ့်ဆက်တာကိုခံရတဲ့ပုဂ္ဂိုလ်ဟာနော်ကိုင်းမြက်တွေတခါတည်းတောထလာတယ်လို့မျိုးစိုးရိမ်မှုတွေကသူ့ဘဝမှာတောထလာလိမ့်မယ်လူကျင်တာတွေဖြစ်ကျင်တာတွေများတယ်လှုပ်အိုင်သခြင်းတွေများလာတယ်ကျွတ်တို့တောရက်တွေကတော့လှုပ်အိုင်သခြင်းလို့ဒီလိုသုံးတယ်ဟုတ်လားလေတွေများတယ်ကုန်းတွေများတယ်ဆိုလှုပ်အိုင်သခြင်းများတယ်လို့ပြောတယ်မျိုးကလူတွေတော့ဘယ်လိုတော့နော်လုပ်ငန်းကဏ္ဍတွေအများကြီးဟိုနားထောင်ထားတယ်ဟိုကုန်းတွေထောင်ထားတယ်ဒါလှုပ်ထားတယ်ညာလှုပ်ထားတယ်အဲ့ဒါတွေကဘာတွေတော့ဒါတွေကခေါင်းရှုပ်စရာတွေပါလို့ပြောရင်ဘယ်လိုပြောမလဲလက်တင်တော့ခံတော့ခံကြမှာပဲဒါပေမဲ့ဆွန့်လွတ်ဖို့ဆိုတာကြတော့တော်တော်ကြီးကိုတွက်ချက်ရလိမ့်ဦးမယ်ကိုခေါင်းထဲမှာတွက်ချက်ပြီးတော့အဖြေမှန်လေးတစ်ခုရဖို့အရင်ခရင်တာပဲလို့ဦးဇင်းမြင်ပါတယ်မလွယ်ပါဘူးနော်ခုအဲ့ဒီအနေထားလေးကိုခဏရက်ပြီးတော့ဒီနေရာကိုရောက်လာနေတာနော်နားလည်ဖို့လို့လေအဲ့တော့ခုဦးဇင်းပြောနေတာကဘာလဲပမာဒမိမိရောနေခြင်းရဲ့အဖြစ်ကိုပြောနေတာနှစ်ခါတာရှိသွားပြီနော်မေ့နေရင်တော့တဏှာတရားတွေကချုပ်မှုကြီးလို့တိုးလာလိမ့်မယ်အဲ့ဒါဆိုလို့ရှိရင်တော့နော်တတိကိုရခြင်းလို့တကိုင်းမိတကိုင်းတပင်းမိခြင်းပဲကူးနေတဲ့မြောက်လို့ဟိုဘဝဒီဘဝဒီနေရာဖြင့်ဟိုနာဒီနာဟိုနေရာဒီနေရာဘယ်တော့မှနားရမှာမဟုတ်အမြဲတမ်းပြေးလွှားနေရလိမ့်မယ်ဟုတ်တယ်မဟုတ်လားဒါကိုပြောတာဒါဒုတိယကထာပါနော်နောက်တတိယကထာကဘာပြောတော့ရောစေတံတဟတိဇံမိတဏ္ဏလောကီဒုရိစေယသောကတမပပတံဒီဥဒ္ဓဘိန္ဒုဝပောက်ခရာဒါလေးလည်းဥမာလေးနဲ့ပြောတယ်သောတော်ကဂါထာလေးကတဏှာကတတ္တဝါကိုနှိပ်စက်တယ်အခုဂါထာကြတော့တတ္တဝါကဉာဏ်ရှိတဲ့တတ္တဝါကတဏှာကိုနှိပ်စက်တယ်မတူဘူးနော်သူဟောပုံလေးကအရန်ကိုပဲဦးဇင်းတို့ဟိုစိတ်ဝင်စားစရာလေးရှိတယ်ဗောနော်ရောစေတံတဟတိဇံမိတဏှာလောကီဒုရိစေယဒုရိစေယပယ်နိုင်ခဲ့တဲ့စွန့်နိုင်ခဲ့တဲ့နော်ဇံမီရုပ်မာတဲ့နော်ဧတံတဏှာအဲ့ဒီတဏှာကိုတဲ့ရောအကျင့်ပုဂ္ဂိုလ်တည်တဟတိလွှမ်းမိုးဖြစ်စီနှိပ်စက်နိုင်တယ်နော်အလိုဆန္ဒကိုနှိပ်ကွက်နိုင်တယ်ပေါ့ဆိုလိုတာအလိုဆန္ဒကိုဘာရှိမှနှိပ်ကွက်နိုင်ပဲထင်တယ်အသိဉာဏ်ရှိမှနှိပ်ကွက်နိုင်နော်အလိုဆန္ဒကိုကိုကနှိပ်ကွက်နိုင်ပြီအလိုဆန္ဒကိုနေပါတော့ထိန်းချုပ်နိုင်ပြီအဲလောဘကိုတဏှာကိုကိုကညှင်းဆဲနိုင်ပြီဆိုလို့ရှိရင်ဘာဖြစ်မလို့နဲ့နော်သောကတမပပတံတိရဲ့အဲ့ဒီပုဂ္ဂိုလ်ရဲ့တဏှာကနေစိုးရင်ရင်တွေကလျှော့ကျသွားလိမ့်မယ်တဲ့ဥပမာဥဒ္ဓဘိန္ဒုဝပောက်ခရာနော်ကြာဘက်ပေါ်မှာနော်ရေပေါက်ကလေးမတင်နိုင်တယ်လို့လျှော့ကျသွားတယ်လို့ပြောမိုးတွေဘလောက်ရွာရွာကြာပလေးပေါ်ဖြောင်းဖြောင်းဖြောင်းနဲ့ကြာလာတယ်ပြီးရင်လေးတာရောဆိုအောက်ကျသွားတယ်ဟုတ်လားဘင်းတို့ရောင်မနေတော့ကကြောင်းရှိမှာဘယ်တော့မှကြာကန်ကြီးရှိတယ်ကြာခွက်တွေကြာပွင့်တွေကြာရွက်တွေကအများကြီးပေါ့ဟုတ်လားမိုးတွေရွာနေတခါကြည့်ကြည့်ဩဘလောက်ပဲကြာခွက်ကြီးဆိုတော့ရေတော့တော်တော်ပြည့်သွားခဏနေလေးတော့ကုန်လျှော့ကြွားတစ်စက်ကလေးတောင်ကတ်နေတာမရှိဘူးနော်ပိန်းချာဘက်တွင်ရေမတင်တကဲ့သို့ဆိုတချို့စုပေးတာတွေထဲမှာပါတယ်မဟုတ်လားအရန်ကောင်းတဲ့ဥမာလို့ဆိုနေတယ်နော်ကိုပိန်းချာဘက်တွင်ရေမတင်တကဲ့သို့တဏှာကိုကိုနှိပ်စက်နိုင်မယ်ဆိုရင်ကိုယ်တန်တန်မှာစိုးရိမ်မှုတွေဟာမတင်နိုင်ဘူးလို့ပြောတာစိုးရိမ်မှုတော့ကြာကြာမနေဘူးပေါ့နားလေတယ်ထားလိုက်တော့ဒါတွေဘယ်လိုပဲနေနေဟာအခုဦးဇင်းတို့တွေမှာနော်အကြောင်းတရားမျိုးစုံကြောင့်စိုးရိမ်မှုမျိုးစုံရှိနေကြတယ်ဆိုတာကိုတော့နားလည်ဖို့လိုပဲနော်ဒါကဘုံကြီးဝတ်လိုက်လို့လည်းပဲစိုးရိမ်မှုပျောက်သွားမယ်လို့မထင်နဲ့နော်ဒီအဝတ်လေးဝတ်ပြောင်းလိုက်တာနဲ့ပျောက်သွားမှာမဟုတ်ဘူးနော်တဏှာဆန္ဒတွေများနေတော့စိုးရိမ်မှုကခုနကတော့မြတ်တော်ကြီးကိုင်းတော်ကြီးထားလို့ထားအောင်မှာပဲသူလည်းပဲဒီလားရှင်လေးဝတ်လိုက်တာနဲ့ပျောက်သွားမလားတချို့ဒါမှမဟုတ်ပြောတာရှိတယ်နော်ဘုန်းကြီးလောဘဒီရင်စွန်းတဲ့အနန္တအညီမျှတယ်ဟုတ်လားအဲ့ဒါဘာတွေတော့စိုးရိမ်မှုဖြစ်ခြင်းရဲ့အကြောင်းတွေပဲဟုတ်လားဟိုကိစ္စလည်းလက်မလွတ်နိုင်ဒီကိစ္စလည်းလက်မလွတ်နိုင်ဟိုဟာလည်းခေါင်းနဲ့မထည့်ပဲမနေနိုင်ဒီဟာလည်းခေါင်းနဲ့မထည့်ပဲမနေနိုင်ဆိုဘာဖြစ်မလို့သူလည်းစိုးရိမ်အောင်ပါပဲသဘာဝတရားကတော့ဘုန်းကြီးတော်လူတော်ငဲ့ညာမလားငဲ့ညာမလို့ဒါကြောင့်ပေးတဲ့ပေါင်းတော်ဒီတတိယဂါထာတွေကသောသောကဒုတိယဂါထာနဲ့ဆန့်ကျင်ဘက်လို့ဆိုနိုင်မို့လားနော်တဏှာကတတ္တဝါကိုနှိမ့်ဆက်ပြီဆိုလို့ရှိရင်တော့နော်ကိုင်းတော်မြက်တော်ကြီးဟာကြည်နေတော့မှာပဲတခါတည်းမကြခင်ရက်ပိုင်းမှာပဲတောထလာတယ်လို့မျိုးစိုးရိမ်မှုတွေဟာတောထလာလိမ့်မယ်ကြီးပွားလာလိမ့်မယ်တကယ်လို့သာတဏှာကိုသာကိုကနှိမ့်ဆက်နိုင်မယ်နေပါအောင်လုပ်နိုင်မယ်ဆိုရင်တော့ဘိန်းကြာဘက်ပေါ်မှာရေမတင်တယ်လို့စိုးရိမ်မှုဟာကိုယ်တဏ္ဍာမှာတင်နေနိုင်မှာမဟုတ်ဘူးလို့ပြောတာဘယ်နှခါသာရှိသွားပြီတော့သုံးခါသာရှိသွားပြီနော်ဒါကြောင့်လေးခုမြောက်ဂါထာဘာပြောတုံဆိုတော့တံဝဝရမိဗတ္တံဝယံဝတ္ထသမဂတံနော်ဒီနားမှာအညီညွတ်ရောက်လာကြတဲ့တင်တို့အတွက်ငါအလွန်ကောင်းတဲ့စကားကိုပြောမယ်တဲ့မြတ်စွာဘုရားနော်တံဝဝရမိဗတ္တံဟောတဲ့အရန်ကောင်းတဲ့စကားကိုငါအရန်ကောင်းတဲ့စကားကိုငါပြောမယ်တဲ့အဲ့ဒါကဘာလဲဆိုတော့တဏှာယမူလခလထဥဒိတထောကပြည်တဲ့နဲ့နော်ဘုရင်တို့ပန်းရင်မြက်ကိုအလိုရှိတဲ့လူဟာအဲ့ဒီမြက်ရဲ့ဥကိုတူးသလိုမျိုးတဲ့နော်အဲ့ဒီဥစ္စာကနည်းနည်းအသုံးနေတဲ့စကားလုံးဆိုတော့နားလည်အောင်ရှင်းဖို့နည်းနည်းခက်မယ်နော်ဆိုကြပါစို့ဦးဇင်းတို့ဟိုဒီနေ့ကစကိုင်းကိုသွားတော့အဲ့ဒီမှာဝက်မြေဥတွေကိုစားခဲ့ရတာရှိ
ဦးဇင်းတို့ငယ်တုန်းကလေတော်ထဲမှာဝက်မြေပင်တွေပေါက်တယ်ဝက်မြေပင်ဆိုတာကတော့စဘာပင်ကိုအရန်ဖြစ်စီတာတို့ကရုပ်တရက်ဆွဲလိုက်ရင်လည်းလက်ကိုရှာတာတွေဘာတွေလဲရှိတယ်ဒါပေမဲ့အဲ့ဒီဝက်မြေပင်ကိုအမြစ်ပါပေါအောင်ဆွဲလိုက်သူဥသေးသေးလေးတွေရှိတယ်အဲ့ဒီဥသေးတွေကအစိမ်းစားရင်လည်းပဲစိမ့်တိတ်တိတ်ချွတ်လို့တွေရှိတယ်ပြုတ်စားမယ်ဆိုရင်လည်းပဲသူကကောင်းတယ်ဟုတ်လားအဲ့တော့အဲ့ဒီလိုအပင်မျိုးကိုဦးဇင်းတို့ဆွဲပြီဆိုလို့ရှိရင်သူကအမြစ်ပါဥပါတခါတည်းပါအောင်ဆွဲရတာပေါ့နော်အဲ့ဒါနဲ့ဥမာပေးမယ်ဆိုအဲ့ဒါမျိုးနားလည်အောင်ပြောမယ်ဆိုရင်လည်းအရင်ကောင်းမှာနော်ဥတ္တိတထုံးဝပြီးတဲ့နဲ့တပန်းရင်းမြက်ကိုအလိုရှိတဲ့ပုဂ္ဂိုလ်ကအမြစ်ပါပါအောင်ဆွဲပြီးတော့တူးသလိုမျိုးတဲ့နော်တဏှာယမူလံခဏထနော်အလိုဆန္ဒရဲ့အရင်အမြစ်ကိုတူးဆွပြလိုက်လို့ပြောတာနော်တဏှာကိုအမြစ်ပါမကြံတူးပြည့်လို့ဒီလိုလည်းပဲအတိတ်ပဲပြောမယ်ဆိုရင်ပြောလို့ရတာနော်တဏှာယမူလံခဏထဥတ္တိတထုံးဝပြီးတဲ့နဲ့မြက်ဥကလေးတွေဝက်မြေဥလေးတွေကိုရကျင်တယ်ဆိုရင်အမြစ်ပါပါအောင်ဆွဲပြီးတော့နှုတ်လိုက်တယ်လို့မျိုးအလိုဆန္ဒဆိုတဲ့တဏှာကိုအနုတ္တယအမြစ်ပါမကြံအောင်ဆွဲပြီးတော့နှုတ်ကြလို့အဲ့ဒါမျိုးဆိုပြပြောတာနော်ဥမာတွေနဲ့ကြီးပဲနော်စကားတွေကဟုတ်လားတဏှာရဲ့အမြစ်ကိုနှုတ်ရမှာဆိုတော့တဏှာကိုတစ်ပင်တစ်ပင်နဲ့ဥမာပေးရအောင်ရောက်မသွားဘူးလားရောက်သွားတယ်နော်ဦးဇင်းတို့အမြင့်မပြတ်ဘူးဆိုလို့ရှိရင်အဲ့ဒီအပင်ကမသေးဘူးလေဟုတ်တယ်မဟုတ်လားအဲ့တော့ခန္ဓာဆိုတဲ့ဒုက္ခအပင်တွေထက်ပေါက်နေရဆိုတာဒီတဏှာဆိုတဲ့အမြင့်မပြတ်လို့ပေါ့ဆိုလိုတဲ့အဓိပ္ပာယ်ကဒါကြောင့်ဒီအမြင့်ကိုဦးဇင်းတို့ဘာလို့ပြရမလို့တူးပြရမယ်တဲ့ဘာဖြစ်လို့တူးတဲ့လဲဆိုလို့ရှိရင်အောက်ကအကြောင်းပြချက်သဘောမျိုးလေးပါတယ်မာဝနလံဝတောတောဝမာရောပင်စီပုဏ္ဏပုဏ္ဏတကယ်လို့လားဦးဇင်းတို့ကတဏှာရဲ့အမြင့်ကိုနော်အမြင့်ပြတ်သွားအောင်မတူးနိုင်ဘူးဆိုလို့ရှိရင်နော်တေခြင်းတရားကကြိမ်ပါများစွာကိုယ်ကိုနှိမ့်ဆက်လိုက်ကြအဲ့ဒါကိုမြတ်စွာဘုရားဘယ်လိုဟောတော့ဆိုမာဝနလံဝတောတောဝတဲ့ဦးဇင်းတို့မိုးပါးတွေမှာတခါတလေမိုးအရန်ရွာတဲ့ချိန်မှာရေကအရှိန်နဲ့စီးတာတွေရှိတယ်အရန်ကြမ်းကြမ်းထန်ထန်အုံနဲ့ကျင်းတဲ့ရေတွေစီးလာလို့ရှိရင်ကမ်းမေးမှာပေါက်နေတဲ့ကျူပင်လေးတွေအချောက်ကလေးတွေကတခါတည်းအမြစ်ပါပြီးတော့မျောတခါတည်းရုပ်ပြင်းပဲပါသွားတာအဲ့ဒါဥပမာပေးတာနော်မာဝနလံဝတောတောဝအလွန်ကြီးမားတဲ့ရေရင်ကနော်အားနေတဲ့ဒီကျူရိုးလေးကိုတိုက်ဖြတ်ပြီးတော့သေဆောင်သွားတယ်လို့မျိုးမာရောပင်စီပုဏ္ဏပုဏ္ဏမန်ဆိုတဲ့တရားကတင်တို့ကိုကြင်ဖန်များစွာမဖြစ်စည်းပါစေနဲ့တဲ့အဓိပ္ပာယ်လေးကသူကဘယ်လိုပြောမလို့နှစ်ထပ်အဓိပ္ပာယ်ပေးထားတာဟုတ်လားကြီးမားတဲ့ရေရင်ကနော်ကျူပင်လေးကိုတိုက်ဖြတ်ဖြစ်စည်းသွားတယ်လို့မျိုးနော်ကိလေသာမမစ္စုမနော်ကိလေသာတရားတွေသိခြင်းတရားတွေကတင်တို့ဘဝကိုခဏခဏမဖြစ်စည်းပါစေနဲ့တဲ့ဒါကဘာကိုဆိုလိုတာတော့တဏှာရဲ့အမြစ်ကိုမတူးနိုင်ဘူးဆိုလို့ရှိရင်ကြီးမားတဲ့ရေရင်ဟာတော့ကျူပင်လေးကိုဖြည့်ဆည်းသွားတယ်လို့မျိုးမန်ဟာဦးဇင်းတို့ရဲ့ဘဝကိုကြင်ဖန်များစွာဖြည့်ဆည်းလိုက်မယ်လို့ပြောတာဟုတ်လားအခုဦးဇင်းတို့အသက်ကြီးလာတာလည်းအများဘာကိုဆိုရင်ကြောက်ကြနေကြတာရှိတယ်လေဘဝရဲ့ပုံမှာမမုန်းမှုမကင်းကြတဲ့အတွက်ကြောင့်ဘဝပျက်စီးသွားမှာကိုဆိုရင်ကြတာမရှိဘူးလားဒါကပျက်စီးသွားလိမ့်မလားဆိုတဲ့အနေအထားမျိုးကိုရောက်လို့ရှိရင်ကြောက်ကြတာပဲလေအသက်80ပဲအနှစ်80ပဲရှိ80ပဲရှိသေရမှာတော့မဖြစ်တော့ကြောက်တာပဲစိုးရင်တာပဲအခုယောဂတစ်ခုခုဖြစ်ကြည့်ပါလားအခါရခက်မှာကိုစိုးရင်တာတယ်ပျက်စီးသွားမှာကိုစိုးရင်တာကအများကြီးတာလွန်လိမ့်မယ်လို့ထင်တယ်ဟုတ်လားဒီယောဂကုလို့ရအောင်မယ်ဆိုရင်ယဉ်ကြီးတက်တာတဲ့စိတ်ကကုလို့မရတော့ဘူးသေရတော့မယ်ဆိုတာကိုသိရင်ဘလို့မှစိတ်ကတက်တာလို့မရတုံးတယုံနဲ့မရအဲ့ဒါပြောရင်တာကဘာလို့ဘဝတစ်ခုရလာပြီဆိုလို့ရှိရင်ဦးဇင်းတို့ဘာကိုစိုးရိမ်နေကြရလဲပေရမှာကိုစိုးရိမ်နေကြရတယ်အဲ့ဒီစိုးရိမ်မှုရှိတယ်အဲ့ဒီစိုးရိမ်မှုမရှိဘူးဆိုတဲ့လူကဘယ်လိုလူတွေပဲမရှိတာများတော့သိခြင်းတရားကိုအမှတ်မရတဲ့လူဟုတ်တယ်မဟုတ်လားသိမယ်မသိမယ်ဆိုတာကိုထည့်မတော့ဘာမှကိုမစင်စားဘူးပေါ့နော်ဘဝမှာဒီလိုပဲနေလိုက်တာပေါ့ဟုတ်လားအဲ့လိုလူမျိုးတွေကစိုးရိမ်မှုဖြစ်ပြီဆိုရင်ပို့ပြီးတော့ပြင်းပြင်းထန်ထန်ဖြစ်မယ်နော်ယောဂဗျာနှိမ့်ဆက်ကြည့်လိုက်ဘယ်လိုများဖြစ်မလဲဆိုတဲ့စိုးရိမ်မှုမလားဟုတ်လားလားအဲ့တော့ဦးဇင်းတို့ဘဝမှာဘဝတစ်ခုရတိုင်းစိုးရိမ်မှုများစွာရဲ့နှိမ့်ဆက်တာဖြည့်ဆည်းတာကိုမခံရဘူးလားအ ਨੇ ဆုံးတော့နော်သေရတော့မဲ့အနေအထားမျိုးမှာမသေးလို့တဲ့စိတ်နဲ့စိုးရိမ်မှုပင်ပန်းမှုမရှိဘူးလားရှိတယ်နော်ဒါကိုမြတ်စွာဘုရားပြောတာမန်တရားကကြိမ်ဖန်များစွာကိုယ့်ကိုမနှိမ့်ဆက်မဖြည့်ဆည်းပါစေနဲ့လို့ပြောတာဟုတ်လားကာထာဘယ်နှပုတ်ရှိသွားပြီတော့၄ပုတ်ရှိသွားပြီနော်တရားဟောတာလည်းတနာကြီးကြာသွားပြီဟုတ်လားအဲ့တော့ဦးဇင်းတို့ပြောချင်တာတွေကပမာဒတရားဆိုတဲ့မိမိရောနဲ့နေလို့ရှိရင်ဘလို့အဖြစ်နာစာရှိတယ်လဲဆိုတာကိုကပိလနော်ယဟန်ကဖြစ်လာတဲ့ငါးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောတော်မူခဲ့တဲ့အခါ၄ပုဒ်အရင်မှကောင်းတယ်လို့အစဉ်စိတ်ထဲမှာခံစားရတယ်ဟုတ်လားမိမိရောပေါ့ဆာတာဖြစ်တယ်လို့ဘာဝနာတရားနဲ့ကင်းပြီးတော့လာနေမယ်ဆိုလို့ရှိရင်တော့သိကြတယ်တဏှာတွေပဲတိုးလာလိမ့်မယ်နော်အသက်ကြီးလေနော်နွားလေးရဲ့ဦးကြောဟာအသက်ကြီးလေရှည်လာလေပဲလို့ဥမာပေးတာလည်းရှိတယ်
ဟုတ်လားအလိုဆန္ဒတွေဟာအသက်ကြီးလို့ရက်တန့်သွားမှာမဟုတ်အသိဉာဏ်ကြီးမားမှုဖြစ်လာရင်ရက်တန့်နိုင်တာကြီးမားတဲ့အသက်ကမရက်တန့်နိုင်ဘူးနော်အသိဉာဏ်ကကြီးလိုက်မလာဘူးဆိုရင်အသက်ကြီးရင်ကြီးသလောက်အဲ့ဒီတဏှာကပို့ပြီးတော့များလာတာရှိတယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားကမိမိရောပေါ်ပေါ်ဆဆနေမယ်ဆိုရင်တော့တဏှာတွေပဲတိုးလာလိမ့်မယ်တဲ့ဟိုဟာလိုချင်ဒီဟာလိုချင်ဟိုဟာဖြစ်ချင်းဒီဟာဖြစ်ချင်းဟုတ်လားအလိုဆန္ဒတွေနေပယ်တွေကျဲလာတယ်အဲ့လိုကျဲလာရင်ဘာဖြစ်မယ်ထင်တော့တတိကိုအလိုရှိတဲ့မြောက်ဟာတပင်ပြီးတပင်တကိုင်းပြီးတကိုင်းကူးနေတယ်လို့ဦးဇင်းတို့ဟာလည်းတဘွားပြီးတော့ဒီဘဝအနေနဲ့ပြောမှဆိုဘယ်လိုပြောမလို့တဏှာပြီးတဏှာဘာလို့လဲတော့သွားနေရတယ်အမြဲတမ်းနော်ဒီမျိုးထဲမှာကိုတဏှာပြီးတဏှာသွားနေရမရှိဘူးလားရှိတယ်အဲ့ဒါပထမဂါထာရဲ့အဓိပ္ပာယ်နော်သောပလဝတိဟုတ်တာတဏှာပြီးတဏှာသွားနေအငြိမ်းကိုမနေရအောင်ဟုတ်လားဘာဖြစ်လို့တော့တဏှာတိုးလို့နော်အဲ့ဒါဒုတိယဂါထာပါဆက်ပြီးတော့ပြောတော့တဏှာကတတ္တဝါကိုနှိမ့်ဆက်ပြီးဆိုရင်အဲ့ဒီတတ္တဝါအတွက်တောကဆိုတဲ့စိုးရိမ်မှုတွေဟာမြက်တွေကိုင်းပင်တွေတောထလာတဲ့လိုမျိုးတောကစိုးရိမ်မှုတွေတောထလာလိမ့်မယ်တဲ့ဒါဒုတိယဂါထာနောက်တတိယဂါထာကဘာပြောတော့တကယ်လို့ဒါကိုကတဏှာကိုနှိမ့်ဆက်ညှင်းဆဲနိုင်မယ်ဆိုရင်တော့စိုးရိမ်မှုတောကတွေဟာတော့ကြာဘက်ပေါ်မှာရေမတင်တဲ့လိုမျိုးကိုယ်တန်တန်မှာတင်ချန်နေမှာမဟုတ်ဘူးလို့ပြောတယ်ဟုတ်လားဒါကြောင့်မလို့ဒီနားမှာစုဝေးမိနေတဲ့သင်တို့အားလုံးတို့ငါဟာအလွန်ကောင်းတဲ့စကားကိုပြောမယ်တဲ့မြတ်စွာဘုရားတန်ဝဗဒမိပတ္တံဟောဟုတ်လားဘာပြောမလို့တဏှာကိုအမြင့်ရင်းကစပြီးတော့တူးဆွပြလိုက်ကြဥပမာနော်ပန်းရင်မြက်ကိုအလိုရှိတဲ့ပုဂ္ဂိုလ်ဟာမြက်ဥပါပါလာအောင်တူးလိုက်တယ်လို့မျိုးတဏှာကိုအမြင့်ကစပါအောင်တူးတဲ့တကယ်လို့မတူးနိုင်ဘူးအဲ့ဒီတဏှာအမြင့်နော်ဆက်လက်ပြီးတော့ရှင်သန်နေအောင်မယ်ဆိုရင်တော့မန်တရားကကိုယ့်ကိုအချိန်ပါများစွာဖြစ်စီလိမ့်မယ်ဥပမာအလွန်ကြီးမားတဲ့ရေအရင်ဟာနော်ကံပေးမှာပေါက်နေတဲ့ကျူရိုးလေးတွေမျက်ချောင်းလေးတွေကိုဒီရောသောပါပါအောင်တိုက်နှောင်သွားတယ်လို့မျိုးအဲ့ဒါဦးဇင်းတို့ရဲ့ဘဝကိုမန်ဟာအချိန်ပါများစွာဖြစ်စီလိမ့်မယ်လို့ပြောတာလေးလေးနက်နက်စဉ်းစားရမှာပါမလားအဲ့ဒီဒုက္ခအဲ့ဒီအကုန်လုံးရဲ့အရင်းမူလဟာဘာလို့ဒီနေရာမှာတွေ့ရတယ်လဲပမာဒကိုတွေ့ရတယ်နော်မနုဇတပမတ္တစာရီနောဆိုအဲ့ဒီကစဟောတာဟုတ်လားမိမိရော့တာနေကြမယ်ဆိုရင်တော့ဆိုအဲ့ဒီကနေလာတာဟုတ်လားမိမိရောနေမယ်ဆိုရင်တဏှာတိုးပြီးတော့တဏှာနှိစ္စတာကိုခံရလိမ့်မယ်ဒါကိုပြောတာနော်ဒါကြောင့်ပိဿပေါင်းတော်ကောင်းတို့အခုအချင်းတို့တွေကအဲ့ဒီသမယိုးကြဘဝများစွာဒီဘဝမှာလည်းအချိန်များစွာနေခဲ့တဲ့နေခြင်းတရားတွေကနေပြီးတော့ဖောက်ထွက်ပြီးတော့အခုမလုပ်နေတာတော့အပမဒနဲ့နေဖို့ချူစားနေကြတာဟုတ်တယ်မဟုတ်လားအဲ့တော့ဒီလိုမြင်မာတဲ့ရည်ရွယ်ချက်နဲ့လာတာကိုအလုတ်ဖြစ်အောင်လုပ်သွားနိုင်ဖို့မလိုဘူးလားလိုတယ်နော်အလုတ်ဖြစ်အောင်လုပ်သွားနိုင်ဖို့လိုတယ်ဒါကြောင့်နော်တရားနည်းနည်းကျန်တာလေးနည်းနည်းလေးပြောချင်ပါသေးတယ်အဲ့ဒါဘာလို့ဆိုတော့အခုမှအားထုတ်မလို့နော်အသေးရောက်လာတဲ့ပုံကိုယ်တွေလည်းပါမယ်ဟုတ်လားနော်ခဏခဏလာနေတဲ့ယောဂီတွေလည်းပဲစဉ်းစားနေရပါလေအဲ့ဒါကဘာပြောချင်တော့ဆိုတော့အလုံးလုံးပြီဆိုလို့ရှိရင်ထိထိမိမိလုပ်ဖို့အရေးကြီးတယ်ဆိုတာလေးကိုပြောချင်တယ်ဟုတ်လားမထိမခိုက်မလုံးနဲ့ပေါ့နော်ထိထိရောက်ရောက်လုပ်ဖို့လိုတယ်အော်ဆိုခပ်ပေါ်ပေါ်လုပ်လို့ရှိရင်ဦးဇင်းတို့ကအဲ့ဒီအလုပ်ကိုခပ်ပေါ်ပေါ်လုပ်တဲ့အတွက်ကြောင့်အဲ့ဒီအလုပ်ရဲ့အကျိုးရလဒ်ကိုပြီးပြီးပြင်းပြင်းဦးဇင်းတို့ရရှိမှာမဟုတ်ဘူးအဲ့တော့ကိုယ်အဖြစ်ကိုမြင်မှာမဟုတ်ဘူးကိုခပ်ပေါ်ပေါ်လှုပ်ဒါပိုင်ပိုင်နေနေပြီးပြီးပြင်းပြင်းမရတာတော့မြင်မှာမဟုတ်တရားရဲ့အဖြစ်ကိုများသွားမြင်မယ်ဆိုလို့ရှိရင်ဥကျိုးသွားမှာစိုးရတယ်အဲ့တရားသာသွားလို့တာဘာမှမထူးခြားခဲ့ပါဘူးအများစုကတော့အဲ့တိုင်းပဲရောက်လာတယ်ဒါအချိန်ကုန်တယ်ပြန်သွားတယ်တိတ်ပြီးတော့တိတိတာတာကြီးစိတ်ထဲမှာထူးခြားလာကြီးရဲ့ဆိုတာကိုရအောင်လှုပ်သွားနိုင်တဲ့လူကအရင်ရှားတယ်လို့ထင်ပါတယ်ဟုတ်တယ်မဟုတ်လားအဲ့တော့ဒါကတရားပေါ်မှာမူတည်တာလားကိုယ့်ရဲ့လုပ်ရက်ပေါ်မှာမူတည်တာလားအဲ့ဒါကိုပြောတာဥကျိုးသွားမှာစိုးလို့ပြောတာနော်ဒါကိုကိုကမထိမခိုက်လုပ်တယ်ဆိုလို့ရှိရင်ပြီးပြီးပြင်းပြင်းအကျိုးရလဒ်ကိုမရနိုင်ရင်ကိုကစဉ်းစားတော့မှာငါအခုနေသွားပြီးတော့အလကားသွားပြီးတော့ငါအချိန်ဖြုံးနေတာလားလို့တွေးတော့မှာဟုတ်လားဒါမှမဟုတ်ရင်လည်းပဲအော်တရားကလည်းဘာမှလည်းမသိပါဘူးဆိုတာဖြစ်တော့မှာကိုယ့်ရဲ့ချွင်းရင်းချက်ကိုကြတော့ကိုမမြင်ဘူးဟုတ်လားဒါကြောင့်ထိထိရောက်ရောက်လုပ်ဖို့လိုတယ်အဲ့တော့ထိထိရောက်ရောက်လုပ်တယ်ဆိုတဲ့နေရာမှာလည်းအကျဉ်းမြင့်တော့နှစ်ချက်နားလည်ဖို့လိုတယ်အဲ့ဒါဘာလဲဆိုတော့တက္ကိစ္စကာရီတာတစ္ဆကာရီဆိုတဲ့စကားနှလုံးရှိတယ်နော်တက္ကိစ္စကာရီဆိုတာရိုးရိုးတည်တည်လုပ်တယ်ဒီရိုးရိုးတည်တည်လုပ်တယ်ဆိုတဲ့စကားလေးကအရန်အားပါတယ်လို့ပြောခြင်းချင်းဒီအလုပ်လေးကိုအရန်တန်ဖိုးထားတယ်ဆိုတဲ့အဓိပ္ပာယ်နော်ဒီဆိုကြပါစို့သွားတယ်ခြေလမ်းလေးတွေကိုမှတ်တယ်ထမင်းစားတယ်လက်တွေကိုမှတ်တယ်အကုန်လုံးပေါ့လေဒီတတိထားတဲ့လုပ်ငန်းရဲ့တန်ဖိုးတကယ်ကိုမြင့်မြတ်နုံတို့တစ်ချက်မှတ်လိုက်လို့ရှိရင်ပတ်စံ3သိန်းရမလို့မျိုး2သိန်းရမလို့မျိုးဂရုတစိုက်နားလည်လားမသိဘူးဒီအလုပ်ကိုအရန်တန်ဖိုးထားတာကိုပြောတာနော်ယူသေးတယ်ဆိုတာတန်ဖိုးထားလို့ယူသေးတာပေါ့ယူသေးတယ်ဆိုတဲ့စကားလုံးကတန်ဖိုးထားတာရဲ့ဟိုဘက်တောင်မှနည်းနည်းလွန်နေတယ်လို့ထင်တယ်အရန်ကိုသူ့ရဲ့စကားလုံးကအားပါတယ်လို့အရင်ထင်တယ်တက္ကိစ္စဆိုယူသေးတယ်ဟုတ်တယ်မို့လား
ဆုံးခံတယ်ဆိုရင်ရိုးသေးသေးဆုံးခံရမယ်လို့ဘုရားဟောတာရှိတယ်ဆုံးစားပြီဆိုရင်ဆုံးကိုရိုးသေးစားမယ်တန်ဖိုးထားပြီးတော့စားရမယ်လို့ရသော်ဘုရားဟောတယ်ဟုတ်လားခုဒီအလုပ်ကိုလည်းဦးဇင်းတို့ဘယ်လိုလုပ်ရမလဲရိုးသေးသေးလုပ်ရမယ်ရိုးသေးသေးဆိုတာတန်ဖိုးထားတာတန်ဖိုးထားတဲ့စိတ်ကလေးလေးစားတဲ့စိတ်မျက်နှိုးတဲ့စိတ်တကယ်ကိုတယုတရဒါလေးကိုဂယုတစိုက်လုပ်ရမယ်ပြောတာဟုတ်လားတက္ကိစ္စကရိုးသေးသေးလုပ်တဲ့လှုပ်တဲ့အချိန်လေးမှာရိုးသေးမှုရှိဖို့လုပ်တယ်နော်ပြီးတော့ဗာပြောတော့တာကိစ္စကဆွဲဆွဲမြဲမြဲလုပ်တယ်အဲ့ဒီစာမှုကတော့ကြာတာပဲများပါတယ်ဟုတ်လားရိုးသေးသေးဆိုတာတည်းကမှလှုပ်တဲ့ခါမှာရိုးသေးတာလေးပါဆွဲဆွဲမြဲမြဲကြတော့ဦးဇင်းတို့ကမဆွဲမမြဲပဲများကြနော်ဒီပေါ်မှာစုပြီးတော့ထိုင်မဲ့အချိန်ပဲထိုင်ရမယ်ပေါ့ဟုတ်လားကျန်တဲ့အချိန်ဒီမှာတော့များသောဖြင့်တတိလွတ်လွတ်နေကြတဲ့ယောဂီတွေပဲများအဲ့တော့ဦးဇင်းတို့ရဲ့စိတ်ထဲကိုကျင့်တတ်မှုရစေတဲ့ယောဂီမျိုးဖြစ်အောင်နော်မြင်ကျင်လို့ဒါလေးကိုလည်းဦးဇင်းတို့ပြောတာပါဟုတ်လားဒါကြောင့်မလို့တော့ထိထိရောက်ရောက်လို့ဆိုတာကိုအဓိပ္ပာယ်ဘယ်နှမျိုးဦးဇင်းထပ်ပြီးတော့ပြောတော့နှစ်မျိုးနော်ရိုးရိုးသေးသေးလို့ဆွဲဆွဲမြဲမြဲလို့နော်ရိုးရိုးသေးသေးလို့ဖို့အရေးကြီးတယ်လို့ဆွဲဆွဲမြဲမြဲကလည်းအရေးကြီးတာပဲမဆွဲမြဲလို့ရှိရင်ကျန်တဲ့အချိန်တွေကဒီပြင်ဟာတွေပဲဝင်လာပါလေအဲ့တော့ပြီးပြင်းအကျိုးရလဒ်ကိုရနိုင်ဖို့မလွယ်ဘူးဟုတ်ရဲ့လားဒါကြောင့်ပိဿပေါင်းတော်အောင်လို့ရိုးရိုးသေးသေးလှုပ်ဆွဲဆွဲမြဲမြဲလှုပ်တယ်ဒီမှာတော့ရေးထားတယ်ယုံယုံကြည်ကြည်လှုပ်ဆိုတာတွေတော့ပါသေးတယ်ဟုတ်လားယုံကြည်တာထဲမှာရိုးသေးတာထဲမှာယုံကြည်တာပါသွားပြီလို့ဦးဇင်းပြောမယ်ဆိုရင်ပြောလို့ရပါတယ်နော်ရိုးတော့ရမ်းရိုးသေးတယ်ဆိုမှတော့ယုံကြည်မှုကတော့ပါနေပြီးသားတန်ဖိုးထားနော်ပြီးတော့ဦးဇင်းတို့နောက်ထပ်တစ်ခုပြောချင်တာကဒီယောဂီအသစ်တွေအတွက်ပေါ့နော်ဦးဇင်းတို့အဲ့ဒီဝိရုပ်ရှင်လေးထဲမှာရေးထားတာလေးကိုသေးသေးချာချာအပြန့်ပြန့်နှံ့ဖတ်စေခြင်းတယ်ဟုတ်လားအဲ့ဒါလေးကိုဖတ်ပြီးတော့သဘောပေါက်အောင်ကိုယ့်အကောအရင်စဉ်းစားပြီးတော့မှလုပ်တော့နီလန်းကိုသိပြီးတော့မှကျွမ်းကျင်ပြီးတော့မှလုပ်တာအများကြီးခရီးရောက်နော်နီလန်းကိုမသိဘဲနဲ့ဝိုးတော်ဝါဒနဲ့မပိုင်နိုင်မင်းနဲ့ခိုလိုလိုဒီလိုလိုနဲ့လုပ်ရတာအချိန်ကုန်ပြီးတော့အချိန်ကုန်အကျိုးမနှက်မှဆိုတော့ဟုတ်လားဒါကြောင့်နီလန်းလေးကိုသိအောင်ကျွမ်းကျင်အောင်မလုပ်ရမလို့လေ့လာသိပြီဆိုလို့ရှိရင်တော့မလုပ်ရမလို့စူးစမ်းဖို့ပဲလိုတော့လားဟုတ်ရဲ့လားဒါကဦးဇင်းတို့ဒီကနေ့နော်ဆက်တည်မြောက်တရားစခန်းပွဲပထမဦးဆုံးနေ့မှာဒါအလုံးအတွက်အလုပ်ပေးတရားလို့လည်းဆိုနိုင်ပါတယ်အထူးသဖြင့်တော့တတိတရားဆိုတဲ့အပ္ပမာဒလေးနဲ့နော်နေလိုစိတ်ထက်သန်ဖို့အတွက်ပမာဒရဲ့အပြည့်အနာစာကိုအဓိကပြောတဲ့တရားလို့မဆိုနိုင်ဘူးလားပမာဒရဲ့အပြည့်ကိုပြောလိုက်ရင်အပ္ပမာဒရဲ့အကျိုးကျေးဇူးကမပေါ်လွင်ဘူးလားပေါ်လွင်တယ်နော်စောစောကအပြည့်တွေအကုန်လုံးကအပ္ပမာဒနဲ့နေမယ်ဆိုရင်ဖြစ်လာတဲ့အကြောင်းရှိမလားမရှိဘူးနော်ရှုပ်ထွေးမှုမရှိဘူးရှင်းလင်းမယ်ပေါ့နော်ပူလောင်မှုမရှိဘူးငြိမ်းအေးမယ်စိုးရိမ်မှုမရှိဘူးကြည်ကြည်လည်လည်တန်တန်ရှင်းရှင်းစိုးရိမ်မှုကင်းကင်းနဲ့နေရမယ်ဟုတ်ရဲ့လားဒါကြောင့်အစသကြာရာအရှင်တန်းမြင့်မှုအတွက်ပြောရလို့ရှိရင်တမာရတရားဆိုတာအစုံလန်းပဲအပ္ပမာရတရားဆိုတာအဆန်လန်းပဲအစုံလန်းဆိုတာတော့နေရတာလွယ်ပါတယ်အဆန်လန်းဆိုတာလုပ်ရတာခက်ပါတယ်သို့တော့အစုံလန်းလို့မြည်သည်သူ့ရဲ့ဥတည်ချက်ကတဖြည်းဖြည်းနဲ့နေပါရာကိုဥတည်နေတယ်အဆန်လန်းလို့မြည်သည်သူ့ရဲ့ဥတည်ချက်ကတဖြည်းဖြည်းနဲ့မြင်မာရာကိုဥတည်နေတယ်အဲ့ဒီဦးဇင်းတို့ဥတည်ရာကိုမြင်ဖို့မလိုဘူးလားလိုတယ်နော်ဒါလေးကိုပဲဦးဇင်းတို့ပြောချင်တာပါဒါကြောင့်စူးစမ်းအထောက်မှုရုန်းကန်မှုနဲ့9ရက်တာအချိန်ကိုကုန်စေခြင်းတယ်ပေါ့ခပ်ပေါ်ပေါ်စူးစမ်းအထောက်မှုနည်းနည်းနဲ့ကုန်သွားတာမျိုးမဖြစ်စေခြင်းဘူးပေါ့နော်အဲ့လိုမဖြစ်ဖို့အတွက်အဓိကတကယ်တမ်းတွန်းအားကဒကာကြီးဒကာမကြီးတို့ရဲ့ခေါင်းထဲမှာရှိတဲ့နော်အတွေးစိတ်တွန်းအားနဲ့ပဲသွားမှာဦးဇင်းတို့ကအဲ့ဒီစိတ်ကလေးဖြစ်အောင်ပဲပံ့ပိုးပေးတာပဲရှိတာဟုတ်တယ်မဟုတ်လားအဓိကကိုခံယူချက်ကလေးနဲ့ကိုစိတ်ကူးလေးနဲ့ကိုပြပြအောင်အကောင့်ထဲပေါ်ကြရမှာဟုတ်လားအဲ့ဒီစိတ်ကလေးတွေဦးဇင်းတို့အများကြီးအဆင့်အတန်းမြင့်မားသွားဖို့အတွက်နော်တဘာဝကြားတဲ့အဆင့်တန်းမြင့်မားတဲ့ဒေသနာတွေကိုဦးဇင်းတို့အများကြီးနော်နာယူဖို့လိုတာပေါ့ဟုတ်လားအဲ့ဒီအတွက်ဒါပြောလိုက်တာပါပဲနော်အဲ့တော့ဦးဇင်းတို့ဒါကတော့နော်ယောဂီတို့အတွက်နော်အလုံးပေးတရားသို့မဟုတ်ပမာဒရဲ့အပြည့်အပမာဒရဲ့အကျိုးကျေးဇူးကိုပြောပြတဲ့တရားစကားပေါ့ဟုတ်ပြီနော်အဲ့လိုဆိုလို့ရှိရင်ဦးဇင်းတို့နော်ရိုက်ကူးရေးကိုခဏချက်ထားလိုက်မယ်